Jinolisa at Tanaka Shin, Turos and Pound of Kimia Janoguna Yupalite Ayatoga, Lujiminori, Toroguma, Chabu Pileme, Baja Leswin, Rosago, Alashimat the King, Faras Apine, Tamapira, the Ayatogani, Alashimat the King, Tamapilita, Lero di Ayatha, Lamia Ramzama, Januru Akapomia, or Chabu Bilau, Alun Nini and Mammy Gong, Mammy Bilau, the Ayat Asoma. Allah Shimat the King Amishi Tare, La Allakum Tatakun, Roda Baja Takayale, Adenosima Ari Takwa Sure, Tayala Buto, Allah Shimat the King, Ruda Takaina. Diro Chanuru, Takwa Sura Vale, Takwaye Achang, Titene, Imtamakube Yichide. No, Imta Yichide, a Kangana Mashide, Takwa Suraga. No, Diro. Di takwane patabi januru titene takwaye barkati bahari shile suraleve januru titen bajaw le suyin januru alun Quran tilawat lou ne jare Quran ma tatto myamya niya ma no ya ayyuhalladhina amanu taqullah yuhibbul muttaqin jano inshallah dini le Quran ne gani takwane patate ayat toli ri ko jano thonau bi ro tin pya twa Hazrat Maulana Pir Sulfakar Sab Naqshbandi Damat Barkatum Takiye Bayan Takushi de Takwane Patabiro Takwaye Achuya Latine Patabiro Siaji Hota Ari Bayan Lego Vechano Lijimino go Piam Piam Biro Piopia Mesu Biro Chano Siaye Atangunat Hong be no sleep malage Lisa Tembisi Nino Mya Kimya Tiro Takwa Suraka Take Yi Pare Kana Mashi Damet Chanoruga Takwaye Changjaro Take same away Zajao Same Zamu Imtan Nede No, Tacha a Chawya Soye, Lila Jine, Nathong Jine, no, Tijine, Damatakwane Patade Kacharo, Tau, Takwago, take a ye pare, a kankana, Machanuru Mateta, Pipetar, Dam Takwate ye chide. No, Dino, inshallah, Chano Dine, no Takwane Patabi, Chano, Mata, the Lauli, Chano, Timpiame, Alashimat the King, Chano, Gogo, not Sene, Lujimino Gogo, Latila Nachito, Nine Tofik, Chimitom, Hubadi. Chano a chain Amiajile Mayubu Chano Timpiam inshallah Ayun Saibina Tomba no Chanoruji Lema Takumu Takuro inshallah Lashimat the King Chimito Mulai Lake Balime Diro Takwa Surabale Takwaye Etipe Takwa Suraga RBA Babi Ifal Sure Sagalungani Isme Master Erigani Lare Takwaye Etipega no Tainting Jin no Kagwe Jin Subiro Etipeya Takwa Nibe no tuye Quebiro Sagalon Talon Trate Wikaya Sura Chanaru no Jabulima Alwikaya to Kairum min Ilaj no Alwikaya to Kairum min Ilaj get de Vega no Kagwe Jin Hakuta Jinta Pubiro Kaune no Arima Alwikaya Sura da Takwani Quetrala de Sagalome Kagwe Jinga Kuta Jinta Pu Kaune Sururaga Takwaye de Vega Kuku Kagwera Kuku Ketena Shanshara Ara Takwaye Aludabo Adipe. No, Dane Takwane Patabiro. No, Pinashinega Dilo Sure, Hadat Ali Radiallahu Tala Nutakinga, Asu Takwane Patabiro, Takwa Suragare, no, Alashimet Takinge, Achauku, no, Nalondarema, Tetara, no, Ditime, Amaldi Alongo, Korane Tatu Nizwa, Korange Lanyon Jet a time, Sangyata, no, Nepare. Osa PC upon young Jera. No, Duniagani, Sunquaya me Nina Patabi, Pin Sena, Arago Takwa Luko, Hadat Ali the King Yasu, John Narko Piame, Takwa Suraga, Alay Achakun, Halondare Mate Tara. No, Korange, Lanyo Jet a time lina, Chin Tona. Nepado Osa PC upon young ye Tintina. Did I make Duniagani? Pakwame Nina Patabi, a Sindhi Lotara, that Takware. Now Pinashin Dabashi de Alama Ibn Rajib Rahmatullah Alay. Tipo Gugaba Timpiale Sura Takwane Patabi, Prince Sura, Takwa Suragare, no Bandane Gunaye Jama, the Daintakuti Sau like that. No Bandaha, Gunasigo, Mayautobu, Arita Danga, Kapi like the Gunabaku Longwa, Mayautobu, Arita Dango be Takwa Subiro, call like that. These are Temisi Nino Myakimia. No, not a Pinashin Dabaga Dilo Pinsu de Takwane Patabi. No, Ludaga, Shariat ko Shaolan and Niama. The Lau Kuma, the Ritabi Shaolan,
ဘလောက်တောင်လဲဆိုရင်ဂုဏမဖြစ်သွားရအောင်ဂုဏမဖြစ်သွားရအောင်ဂုဏမဖြစ်သွားရအောင်ကိစ္စတိုင်းကိုချိန်ပြီးတော့သူလုပ်တယ်အဲ့ဒါကိုပဲတကွာလို့ခေါ်တာတရက်ဟာဒတ်ဥမာရဒီအလ္လာဟူတာလာအန်ဟူတခင်ကဟာဒတ်အီဘ်နကာဘ်ရဒီအလ္လာဟူတာလာအန်ဟူတခင်ကိုမေးတယ်တကွာဆိုတာဘာလဲမတ်တကွာမေးတဲ့အခါကျတော့ဟာဒတ်အီဘ်နကာဘ်ရဒီအလ္လာဟူတာလာအန်ဟူတခင်ကအဖြစ်ပြီးတယ်အတင်ဒီလိုလမ်းကိုရှောက်ဘူးလားဘလို့လမ်းလဲနော်စူးညောက်ခလုတ်တေရှိနေတဲ့လမ်းဒီတော့ဟာဒတ်ဥမာအမေရှိတယ်ငါရှောက်ဖူးတယ်ဘလို့ရှောက်ရလဲခြေထောက်တစ်ဖက်ချပြီးနောက်တစ်ဖက်မြှောက်ထားတယ်အဲ့ဒီမြှောက်ထားတဲ့ခြေထောက်ကိုချဖို့တော့မှယူရတယ်ဘယ်နေရာမှာအဆူးလွတ်လဲဆိုတာကိုနော်ယူရတယ်ပြီးရင်အဲ့ဒီမှာအဆူးလွတ်တဲ့နေရာကိုချပြီးသွားရင်နောက်တစ်ဖက်ကိုပြန်လန်းဖို့အတွက်ပြန်နေရာကြည့်ရတယ်ဘယ်နေရာမှာအဆူးအညောက်နေလွတ်လဲနော်အဲ့ဒီလိုရှောက်ကဟာဒတ်အီဘ်နကာအဘ်ရဒီအလ္လာဟူတာလာအန်ဟူတခင်ပြောတယ်အဲ့ဒါပဲတကွာဇင်ဒဂီရဲ့တတန်းကိုဖြတ်တန်းတဲ့နေရာမှာဂုဏမလွတ်မိသွားအောင်ဂုဏကိုအဲ့လိုရှောင်ပြီးတော့ဘဝတတန်းကိုရှောက်လန်းတာအဲ့ဒါကိုပဲတကွာလို့ခေါ်တာဟာဒတ်ဥမာရဒီအလ္လာဟူတာလာအန်ဟူတခင်အင်မတန်မှကိုပဲဘဝမှာအင်မတန်အီတီယာတ်နဲ့အင်မတန်ရှောင်ကျင်ပြီးတော့နေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဟာဒတ်ဥမာနဲ့ပတ်သက်ပြီးလာရှိတယ်ဟာဒတ်ဥမာတခင်ကအဲ့လိုဘိုက်တုလ်မာကပြည်သူ့ဘဏ္ဍာကိုပစ္စည်းတွေရောက်လာပြီဆိုရင်ဇနီးဖြစ်တဲ့သူကိုခွဲဝေခိုင်းတယ်အဲ့ဒီလိုနဲ့တရက်ပါဖြစ်လဲဆိုတော့နော်ဟာဒတ်ဥမာကအင်ကိုရောက်လာတော့အိမ်မှာအမွှေးနံနေရနေတယ်အမွှေးနံနေရနေတဲ့အခါကျတော့ဇနီးကိုမေးတယ်ဘာလို့ဒီအနံ့နေရနေတာလဲအင်ကကိုပစ္စည်းလဲမွှေးနေတယ်ဒီပစ္စည်းလဲမွှေးနေတယ်ဒီတော့ဇနီးကပြောတယ်ဒီနေ့ဘိုက်တုလ်မာကိုပြည်သူ့ဘဏ္ဍာကိုရေမွှေးတွေရောက်လာဒီတော့ကျွန်မလက်နဲ့ရေမွှေးတွေကိုကျွန်မခွဲဝေပေးလိုက်တယ်ဒီတော့ဟာဒတ်ဥမာစဉ်းစားတယ်နော်ရေမွှေးခွဲဝေတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဘလောက်ပဲမျှအောင်ခွဲနော်ခွဲတဲ့သူရဲ့လက်မှာရေမွှေးတွေကဆွဲပြီးတော့ပါလာအိမ်ရောက်တော့ဟိုပစ္စည်းကင်ဒီပစ္စည်းကင်လိုက်တော့အမွှေးတွေကတအိမ်လုံးကိုလိုက်ဆွဲနေဟာဒတ်ဥမာစဉ်းစားတယ်ဒါလေးပဲငါအပူယူသလိုဖြစ်သွားတယ်နော်ဒီတော့ဇနီးကိုပြောတယ်နောက်တစ်ခါရေမွှေးလာရင်အတင်မမခွဲနဲ့တော့ဇနီးကပြောတယ်ကျမကိုမယုံလို့လားဟုတ်အတင်မကိုမယုံလို့မဟုတ်ဒါပေမဲ့အတင်မလက်မှာပါလာတဲ့အဲ့ဒီအမွှေးနံကပ်ပြီးပါလာတဲ့အမွှေးနံကအိမ်မှာဟိုကိုင်ဒီကိုင်နဲ့တအိမ်လုံးအဲ့ဒီအနံ့တွေပြတ်သွားပြန့်သွားတော့ငါကသူများထပ်ပူပြီးဒီမှာအခွင့်အရေးယူသလိုဖြစ်သွားလိမ့်မယ်အဲ့ဒီလိုရှောင်ကျဉ်ပြီးနေတာတရဟာဒတ်ဥမာရဒီအလ္လာဟူတာလာအန်ဟူတခင်စီကိုဟာဒတ်အလီရဒီအလ္လာဟူတာလာအန်ဟူတခင်ရောက်လာတယ်တကားခောက်ဘာတူလဲကျွန်တော်အလီပါဒါဆိုကောင်းပြီအထဲဝင်လာနဲ့မေးတယ်ဘာတွက်လာတာလဲဘာကိစ္စနည်းနည်းပြောစရာရှိလို့ဘာနဲ့ပတ်သက်ပြီးပြောမှလဲတိုင်းပြည်ရဲ့အုပ်ချုပ်ရေးနဲ့ပတ်သက်ပြီးပြောမှလားကိုကြီးကိုတာနဲ့ပတ်သက်ပြီးပြောမှလားကိုကြီးကိုတာနဲ့ပတ်သက်ပြီးဟာဒတ်ဥမာမီးမှိတ်လိုက်မီးစာထွန်းထားတဲ့မီးကိုမှိတ်လိုက်ဟာဒတ်အလီတခင်ကမေးတယ်အေးတယ်လိုက်မီးထွန်းတာပဲကြားဘူးတယ်ဘာဖြစ်လို့မီးမှိတ်လိုက်တာဟာဒတ်ဥမာပြောတယ်ဒီမီးစာကဒါဘိုက်တုလ်မာလ်ပြည်သူ့ဘဏ္ဍာတွေကပတ်စံနဲ့ထွန်းထားတဲ့မီးစာနော်တိုင်းရေးပြည်ရေးကိစ္စတွေကိုစီစဉ်ဖို့အခုအတင်နဲ့ငါနဲ့ပြောမှကိုကြီးကိုတာဆိုတော့ဒီမီးစာကိုငါဒီနေရာမှာမသုံးခြင်းဘူးအဲ့ဒီအတွက်မှိတ်လိုက်တာအဲ့ဒီလိုဘဝမှာရှောင်ကျဉ်ပြီးတော့နေတယ်ဒီတော့နော်တကွာရဲ့အကျိုးဘာတွေရှိလဲနော်လူတယောက်တကွာတရားကိုလက်ကင်ထားမယ်ဆိုရင်ဘာတွေအကျိုးရှိနော်ကျွန်တော်တို့မှတ်ထားပါတကွာဆိုတာကကျင်းတဲ့ကြက်သေးကနေဒုက္ခတွေကနေအခက်အခဲတွေကနေလွတ်မြောက်ရာလမ်းကိုပြပေးမယ်လွတ်မြောက်ရာလမ်းကိုရောက်အောင်ပို့ပေးမယ်အကြောင်းကံဟာတကွာပဲလူတယောက်အခက်ခဲတွေရောက်တယ်ဒုက္ခတွေရောက်တယ်တော်တော်ကျင်းတဲ့ချက်သေးရောက်နေတယ်ဘယ်ပုံစံနဲ့ဒီကနေဒီမူစီဘတ်ကနေထွက်ရမှမသိဒါပေမဲ့ကျွန်တော်တို့ကအဲ့ဒီအချိန်ရောက်သွားပြီဆိုရင်ဘယ်ကိုသွားလဲဆိုတော့ကျွန်တော်တို့အာမီလစီသွားတယ်နော်ဒါဗီဇာတည်းရဲ့အနောက်ကိုလိုက်တယ်နော်အဲ့ဒီအခါဘာဖြစ်လဲဆိုတော့တချို့အာမီလကဒီလိုပြောလိုက်တယ်နော်ဆရာကြီးကတင်းပြတယ်နော်တချို့အာမီလကပောက်ကရပြောလိုက်တယ်ဟာခင်ဟောဘသူကဂျာသူလှုပ်ထားတာအကိုကဂျာသူလှုပ်ထားတယ်ရောက်ဖကဂျာသူလှုပ်ထားတာကျွန်တော်တို့အဲ့ဒီစကားနားထောင်ပြီးကျင်းတတ်သွားတယ်အော်ငါဒီဒုက္ခဒီအတွက်ရောက်နေတာနော်အမှန်တကယ်တော့ဒါတွေဟာနော်ဘာမှမဟုတ်တဲ့ကိစ္စတွေဖြစ်ဒုနီယာမှာအကွယ်ရကိစ္စအလ္လာဟ်ကလွယ်ပြီးဘယ်သူမှမသိဘူးအဲ့ဒီလိုပြောပိုင်ခွင့်လည်းမရှိဘူးပြောလို့လည်းမရဘူးမေးလို့လည်းမရဘူးပြောတာကိုယုံလို့လည်းပဲမရဘူးဒီတော့ကျွန်တော်တို့မှတ်ထားပါကျင်းတဲ့ကြက်သေးရောက်နေတယ်ဒုက္ခတွေရောက်နေတယ်အခက်ခဲတွေရောက်နေတယ်အဲ့ဒီကနေထွက်ဖို့လမ်းဘယ်လမ်းလဲနော်အဲ့ဒီထွက်ဖို့လမ်းကိုဘယ်အရာကပြပေးမှလဲတကွာကပြပေးမှတကွာတရားကိုလက်ကင်ထားလိုက်ခုနကနေရှောင်ပြီးတော့နေလိုက်အလ္လာဟ်နဲ့ပူနီးအောင်နေလိုက်အလ္လာဟ်ရှိမတ်တခင်နဲ့ပူနီးအောင်လုပ်လိုက်အင်ရှာအလ္လာဟ်ထွက်ပေါက်ရသွားလိမ့်
နော်ကုရ်အာန်ကအထောက်ထားပေးတယ်ကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်ဝမန်ယတ်တကိလာဟယဂျအလ်လဟူမခရဂျာဝမန်ယတ်တကိလာနော်ဘသူကတကွာတရားလက်ကင်ထားလေယဂျအလ်လဟူအဲ့ဒီလူအတွက်အလ္လာဟ်ပြုလုပ်ပေးမှာမခရဂျာထွက်ပေါက်နော်လူမြောက်ရလမ်းအလ္လာဟ်ရှင်မတ်တခင်ပြုလုပ်ပေးမယ်တကွာကိုလက်ကင်ထားဒါကြောင့်အခက်ခဲရောက်တဲ့အခါမှာကျွန်တော်တို့နော်ကျန်တဲ့နေရာတွေကိုကျွန်တော်တို့မသွားနဲ့မရှာနဲ့အလ္လာဟ်စီကိုပြေးပြီးတော့လာလိုက်နော်ကျွန်တော်တို့ဂုဏတွေကိုပူရှောင်ပြီးတော့နေလိုက်နော်အလ္လာဟ်နဲ့ပူနီးအောင်နေလိုက်တကွာတရားကိုအပြည့်လက်ကင်ထားလိုက်အလ္လာဟ်ရှင်မတ်တခင်ထွက်ပေါက်ကျွန်တော်တို့ကိုပြပေးလိုက်အဖလာတူးလို့ခေါ်တဲ့ပညာရှင်ပလီတိုလို့ပြောတယ်သူကိုနော်သူနဲ့ပတ်သက်ပြီးတင်ပြတယ်သူကဖြစ်နိုင်တယ်တဲ့တမန်တော်မူဆာအလိုင်စလမ်ရဲ့ခေတ်အခါမှာသူပေါ်ခဲ့တာသူရှိကောင်းရှိလိမ့်နော်ဒါကသုံးသပ်တာပေါ့နော်ဒီတော့တမန်တော်မူဆာအလိုင်စလမ်နဲ့အဖလာတူးနဲ့ဆုံခဲ့တဲ့ဝါကီယာတို့ကိုလည်းတချို့စာအုပ်တွေမှာတင်ပြအဲ့ဒီလိုနဲ့အဲ့ဒီပလီတိုအဖလာတူးကိုတမန်တော်မူဆာအလိုင်စလမ်ကဒါဝတ်ပေးဖို့သွားတဲ့အခါကျတော့အဖလာတူးကသူကနော်ဒီလိုတော့သူအီမန်ရှင်ပဲအခုတမန်တော်မူဆာအလိုင်စလမ်ကနော်မိမိဒီအလ္လာဟ်ရဲ့နဗီဖြစ်ကြောင်းပြောဖို့သူ့ကိုသွားတဲ့အခါကျတော့သူကတမန်တော်မူဆာအလိုင်စလမ်ကိုနော်ငါမင်းအသင်ကိုမေးခွန်းမေးမယ်အလ္လာဟ်ရဲ့နဗီဆိုရင်အသင်ဒီမေးခွန်းဖြေနိုင်ရအဲ့ဒီအခါမူဆာအလိုင်စလမ်ကလည်းကောင်းပြီးမေးဆိုပြီးပြောတယ်နော်အဲ့ဒီအခါနော်အဖလာတူးကမေးခွန်းမေးတယ်နော်လူတယောက်ကိုနောက်လူတယောက်ကနော်မြားတွေနဲ့ဇက်တိုက်ပြစ်နေတယ်လူတယောက်ကိုနောက်လူတယောက်ကမြားတွေနဲ့ဇက်တိုက်ပြစ်နော်အဲ့ဒီမြားတွေကနေလွတ်အောင်သူဘာလုပ်ကအဲ့ဒီမြားတွေကနေအဲ့ဒီမြားပြစ်ချက်တွေကနေလွတ်အောင်သူဘာလုပ်ကဒီတော့တမန်တော်မူဆာအလိုင်စလမ်အဖလာတူးကငကိုကလေးကလည်းတော်တော်ဉာဏ်ပညာတော်တော်ကြီးမားတဲ့ပုဂ္ဂိုလ်ပဲဒီတော့မူဆာအလိုင်စလမ်ကအဖြေပေးတယ်နော်အဲ့ဒီကနေသူလွတ်အောင်သူ့အတွက်လောက်ရမှာကတခုတည်းပဲအဲ့ဒီဘသူကသူ့ကိုမြားနဲ့ပြစ်နေလေအဲ့ဒီမြားပြစ်နေတဲ့သူရဲ့ခြေစုံကိုပြေးဝင်ပြီးတော့ဖတ်လိုက်သူမြားရဲ့ပြစ်ချက်တွေကနေသူလွတ်သွားလိုက်မယ်နော်အဖလာတူးကတော်တော်သဘောကျနော်ဒါကဘာလို့ပမာပေးလဲဆိုရင်အလ္လာဟ်ဘက်ကနေအဇာဘ်တေလာနေတယ်အလ္လာဟ်ရှိမတ်တခင်ရဲ့အရေးယူမှုတွေလာနေတာကိုကျွန်တော်တို့အဝေးတွေပတ်ပြေးမယ်ဆိုရင်ကျွန်တော်တို့လွတ်မှာမဟုတ်ဘူးအများဆုံးအလ္လာဟ်ရဲ့ရှေ့တော်မှောက်ကိုလာလိုက်အလ္လာဟ်နဲ့နီးအောင်နေလိုက်အင်ရှာအလ္လာဟ်အဲ့ဒီအဇာဘ်တေကနေကျွန်တော်တို့လွတ်မြောက်သွားလိုက်ဒီတော့အဖလာတူးကဒါမှန်ပြီနော်အသင်ဟာတကယ်နဗီအစ်စ်ပဲဒီလိုမိကုန်းတွေကဒါနဗီတမန်တော်တွေပဲဖြေနိုင်တဲ့မိကုန်းဒါပေမဲ့နော်စာအုပ်တုံးမှာတော့ဒီလိုရေးထားတယ်အဖလာတူးကသူကနော်သူ့မှာဒီအကီဒါပေါ့သူကနဗီကိုလက်မခံဘူးဒါတော့မူဆာအလိုင်စလမ်ကိုသူငင်းလိုက်တယ်အသင်နဗီဆိုတာတော့ကျွန်တော်လက်ခံတယ်သို့ပေမဲ့အသင်ဟာတဲ့နော်တာမန်လူတွေအတွက်နဗီကျုပ်လူပညာရှင်အတွက်တော့အသင်နဗီမဟုတ်ဘူးဆိုပြီးတော့သူပြန်အဖြေပေးလိုက်အချက်ဆိုလိုတာကဒါတကွာနဲ့ပတ်သက်ပြီးပေါ့နော်ကျွန်တော်တို့နော်အလ္လာဟ်ရဲ့အရေးယူမှုတွေရောက်လာတယ်နော်တောကဒုက္ခအခက်ခဲတွေကိုရောက်လာတယ်ဆိုရင်ဘာလုပ်ကမလဲအလ္လာဟ်နဲ့ပူပြီးနီးအောင်ကျွန်တော်တို့နေကနော်နောက်တစ်ခုတင်ပြတယ်ဟာဇတ်ပီဆူလ်ဖကာရဆပ်ကနော်ကျွန်တော်တို့ဟိုတယ်ဒီမှာကျွန်တော်တို့တဲခုခန်းဒီမှာတန်ရှင်းလုပ်တဲ့ဝန်ထမ်းတွေရှိတယ်အဲ့ဒီဝန်ထမ်းတွေကတော့တစ်ချောင်းကင်ထားတယ်အဲ့ဒီတော့ကနော်ဟိုတယ်မှာရှိတဲ့အခန်းတိုင်းကိုဖွင့်လို့ရတယ်ကြိုက်တဲ့အခန်းတော့အဲ့ဒီတော့နဲ့ဖွင့်ပြီးသူတို့ဝင်ပြီးတန်ရှင်းသူတို့တော့တစ်ချောင်းပဲနော်ကျွန်တော်တို့လာတဲတဲ့သူတွေဒါတယောက်တစ်ချောင်းစီတော့တွေမတူတာဒါပေမဲ့ဝန်ထမ်းကင်တဲ့တော့ကတစ်ချောင်းလေးပဲအဲ့ဒီတော့နဲ့အခန်းတိုင်းကိုဖွင့်လို့ရနော်ဒီတော့အဲ့ဒီတော့ကိုဘာလို့ခေါ်လဲဆိုတော့ master key လို့ခေါ်တယ် master key ဆိုတော့ကြိုက်တဲ့တော့အပေါက်လာသူဖွင့်လို့ရဒီတော့ဆရာကြီးကပြောပြတယ်တကွာကလည်း master key ပဲကြိုက်တဲ့အခက်ခဲလာမုတကီယာအဲ့ဒီအခက်ခဲကိုရှောင်ရှားပြီးတော့ထွက်နိုင်တယ်တကွာတရားလက်ခံထားတဲ့သူကအဲ့ဒီအခက်ခဲကိုရှောင်ရှားပြီးတော့ထွက်နိုင်တခါဒီလိုရှိတယ်ဘဝမှာနော်တော်တော်များများကထင်တယ်ဥစ္စာရှိရင်တော့တော်တော်များများအခက်ခဲတွေကိုရှောင်ရှားပြီးထွက်နိုင်တယ်လို့ထင်တယ်ဥစ္စာပစ္စည်းရှင်ကျွန်တော်မှတ်ထားပါဥစ္စာမရှိရင်လည်းဒုက္ခနော်မရှိရင်လည်းဒုက္ခမရှိလို့လည်းပဲမရဒါပေမဲ့ရှိပြန်တော့လည်းပဲဒုက္ခလေးစားအတန်ပိစီညီနောင်များခင်များနော်ဥစ္စာမရှိရင်လည်းပဲမရှိတဲ့အတွက်ရှိရင်လည်းပဲတခါတချို့ညာအိလို့မရအောင်ဘာဖြစ်လို့လဲအိမ်မှာပတ်စံနေအများကြီးရှိနေတယ်တော်ချာမလွယ်ဘူးပေါ့နော်အဲ့ဒီလိုမျိုးစိတ်ပူရတာရှိသေးတယ်နော်တချို့ဒီတိုင်းနော်စီးပွားရေးတွေအများကြီးလုပ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့သူတို့မှလည်းတောကတပုံဟိုလူစီရမယ်ပတ်စံတလောက်ကမရသေးဘူးဟိုလူကရွှေ့နေတယ်နောက်လူတယောက်စီရစရာရှိတာမရဘူးဟိုကနေမှားထားတဲ့ပစ္စည်းကဥဒတိမရောက်လာဘူးနော်အဲ့ဒီ depression အဲ့ဒီ tension လည်းမသိဘူး
နော်အများကြီးဥစ္စာပစ္စည်းအရန်ကျွေသွားတဲ့သူတွေမှာဒီတောကရှိတယ်လုပ်ငန်းရဲ့တောကနော်ဒီတော့ဥစ္စာပစ္စည်းရလည်းပဲအရာရာကိုလွယ်ကူအောင်လုပ်ပြီးလို့မရဘူးအရာရာမလွယ်ကူနိုင်ဘူးဥစ္စာပစ္စည်းရှိတိုင်းကိစ္စတိုင်းလွယ်လွယ်ကူကူပြီးသွားမယ်လို့မထင်နဲ့နော်ကိစ္စတိုင်းလွယ်လွယ်ကူကူပြီးဖို့အတွက်ဘာလို့လဲအဲ့ဒီမှာလည်းပဲတကွာတရားလို့တယ်ကျမ်းမြတ်ကုရ်အာန်ကအထောက်ထားပေးတယ်ကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်ဝမန်ယတ်တကိလ္လာဟyaj'al lahu min amrihi yusra ဘသူဟာတကွာတရားလက်ကင်ထားလဲအလ္လာဟ်ရှိမတ်တခင်သူ့ရဲ့အရေးကိစ္စမှန်သမျှကိုအလ္လာဟ် yusra လွယ်ကူအောင်အလ္လာဟ်ပြုလုပ်ပေးတော်မူလိုက်လိမ့်မယ်လေးစားအတန်မိတ်ဆွေညီနောင်များခင်များဒါကြောင့်အလ္လာဟ်အချစ်တော်ရှိတယ်သူတို့စင်နေရှိတယ်သူတို့အပေါ်မှာမူဆီဘတ်အကြီးကြီးလာတယ်ဒါပေမဲ့အဲ့ဒါကိုသူတို့လွယ်လွယ်လေးပဲကြော်သွားလိုက်တယ်သူတို့ဘာမှမပူပန်ရဘူးလေးစားအတန်မိတ်ဆွေညီနောင်များခင်များသူတို့ EACC ပဲသူတို့ဖြတ်ကျော်သွားတယ်သူတို့တီတီငိမ့်ငိမ့်ပဲဖြတ်ကျော်သွားတယ်ဘာရှိလို့လဲသူတို့တကွာတရားလက်ကင်ထားတယ်အလ္လာဟ်ရှိမတ်တခင်သူတို့ကိုတောင်းလောက်ပဲကြီးနေပါသေးအရှိကမူဆီဘတ်ကအလ္လာဟ်လွေးကူအောင်သူတို့ကိုနော်ဖြတ်ကျော်နိုင်တဲ့တောဖီအလ္လာဟ်ရှိမတ်တခင်ချီးမြှင့်တော်မူလိုက်လိမ့်မယ်နော်ရှစ်ဆဘီဒီအာယတ်မှာအလ္လာဟ်အမိန့်ရှိတယ်ဝယရဇူကူမင်ဟိဆူလာယဟ်တဆစ်နော်တကွာတရားကိုလက်ကင်ထားတဲ့သူကိုအလ္လာဟ်ရှိမတ်တခင်အရေးကိစ္စတိုင်းမှာလွယ်ကူအောင်လုပ်ပေးယုံတယ်မကဘူးဝဲရဇုကူဟူမင်ဟိဆူလာယဟ်တဆစ်သူကိုအလ္လာဟ်အတိုင်းတာမဲ့ရူစီလေးပဲထပ်ပြီးတော့ချင်းမြင့်အောင်မယ်လေးစားအတန်မိတ်ဆွေညီနောင်များခင်များအတိုင်းတာမဲ့ရူစီလေးပဲထပ်ပြီးတော့ချင်းမြင့်အောင်ရူစီလို့ပြောရင်ကျွန်တော်တို့ကဘာကူမြင်လဲဆိုတော့နော်ဘာကူမြင်လဲဆိုတော့များသောအားဖြင့်လူတယောက်မှာဘလောက်ပိုင်ဆိုင်မှုရှိလဲအဲ့ဒါကိုသူ့ရဲ့ရိုဇီလို့မြင်တယ်။နော်ပိုင်ဆိုင်မှုကတတ်ရိုဇီကတတ်ပိုင်ဆိုင်မှုကတတ်ရိုဇီကတတ်ကုရ်အာန်အာယတ်တစ်ခုရှိတယ်ဝဖစ်ဆမာအီရစ်ကူကွမ်နော်အတင်တို့ရဲ့ရိုဇီဘယ်မှာလဲအပေါ်မှာတဲ့ဝဖစ်ဆမာအီမိုးကောင်းကင်ပေါ်မှာဒီတော့ဒီအာယတ်ကိုအပေါ်ယံဖတ်လိုက်ရင်တော့ကျွန်တော်တို့ရိုဇီဆိုတော့မိုးပေါ်ကလာတာလွယ်လွယ်လေးပဲပြောလိုက်အမှန်တကယ်အာယတ်ကအလိုတော်နည်းနည်းလေးလေးနတ်နော်ဒီအဲ့ကအလိုတော်ဘာလဲဆိုတော့ဒုနီယာမှာမင်းကြိုက်တဲ့လောက်ရှာအဲ့ဒါမင်းရဲ့နော်လုတ်ပိုင်ခွင့်တို့ပေမဲ့မင်းဘယ်လောက်စားရမလဲအဲ့ဒါမိုးကောင်းကင်မှာရေးထားတဲ့လောက်ပဲမင်းစားရမှာလေးစားအတန်မိတ်ဆွေညီနောင်များခင်များရှာတာစုတာတိမ့်ထားတာတော့အဲ့ဒါကြိုက်တဲ့လောက်ရှာကြိုက်တဲ့လောက်တိမ့်ကြိုက်တဲ့လောက်စုအဲ့ဒါအတင်းရဲ့လုတ်ပိုင်ခွင့်ဒါပေမဲ့အဲ့ဒီထဲကမှအတင်းဘယ်လောက်စားရမလဲဆိုရင်တက်ဒီမှာဘယ်လောက်ရေးထားလဲအဲ့ဒီလောက်ပဲစားရရှာတဲ့လောက်စားရလားလေးစားအတန်မိတ်ဆွေညီနောင်များခင်များနော်ရှာတဲ့လောက်မစားရအောင်နော်ပတ်စံတမ်းများတာဒါပေမဲ့စားနိုင်လားဆိုတော့မစားနိုင်ဟိုပစ္စည်းစားဖို့နော်ဟိုအစားတောက်ကိုတွေးကြည့်တော့ငါတွေးတိုးနဲ့တဲ့မှာမဟုတ်ဒီအစားတောက်ကိုတွေးကြည့်တော့ငါစီးကြိုနဲ့ဒီလောက်စားလို့ရမှာမဟုတ်နော်စားသဖြင့်ယောဂါတွေနဲ့သူ့ရူစီကဘလောက်ပဲစားရလဲအပေါ်ကသတ်မှတ်ထားတဲ့လောက်ပဲစားဒီတော့ရှာတာတပိုင်းစားတာတပိုင်းဒါကြောင့်ကျွန်တော်တို့ရူစီရဲ့အတိုင်းအတာနဲ့ကြည့်မယ်ဆိုရင်နော်တာမန်စင်းရတဲ့သူကသူပို့ပြီးစားရင်စားရမယ်ချမ်းသာတဲ့သူကဒီလောက်စားခြင်းမှလည်းစားရလေးစားအတန်မိတ်ဆွေညီနောင်များခင်များဒါကြောင့်ရူစီကတတ်ရှာတာဖွေတာပိုင်ဆိုင်မှုတွေအဲ့ဒါတွေကတတ်လေးစားအတန်မိတ်ဆွေညီနောင်များခင်များဒီတိုင်းပဲနော်နောက်တစ်ခုကဘသူကတကွာတရားလက်ကင်ထားလဲအလ္လာဟ်သူ့ကိုအီလမ်နဲ့အင်မတန်တိုးပြီးတော့အလ္လာဟ်ရှိမတ်တခင်ချင်းမြတ်တယ်နော်အီလမ်နဲ့တိုးပြီးတော့ချင်းမြတ်အီမမ်ရှာဖီရဟ်မတ်တူလာအလိုင်တခင်ကမိမိရဲ့ဆရာကိုရှောက်ထားတယ်စာဒီခဏခဏမိအဲ့ဒီအခါကျတော့ဆရာဖြစ်တဲ့သူကအီမမ်ရှာဖီရဟ်မတ်တူလာအလိုင်တခင်ကိုနစီယတ်လုပ်တယ်ဘာလို့လဲအောဆွာနီဘီတာကီလ်မာအာစီနော်ဂုဏတွေကနေရှောင်အသိရဲ့မှတ်ဉာဏ်ကောင်းလာလိမ့်မယ်အီလမ်နေရောက်လာလိမ့်နော်ဒီတော့ကုရ်အာန်မှာလည်းပဲအလ္လာဟ်ရှင်အမိန့်ရှိထားတယ်ဝတ်တကုလ္လာဝယူအလ်လီမူကုမုလ္လာနော်တကွာတရားကိုလက်ကင်ထားအလ္လာဟ်ကိုကြောက်အလ္လာဟ်ရှင်မတ်တကယ်အသင်ကိုဘာပေးမလဲအီလမ်ချင်းမြတ်မယ်နော်ဒါအီလမ်ရဲ့ဘာရကတ်နောက်တစ်ခုကနော်ဘသူကတကွာတရားလက်ကင်ထားလဲဘသူကမုတကီလဲနော်သူ့ရဲ့လှုပ်လိုက်တဲ့အမလ်တွေဟာအလ္လာဟ်ရဲ့ထံတော်ပါမှာတော်တော်များများဆန်ဆန်လက်ခံမှုရရှိတယ်နော်အလ္လာဟ်ရဲ့ထံတော်ပါမှာလက်ခံဖို့အတွက်အချိန်နဲ့အလောက်အကြာကြီးစောင့်စရာမလိုသူ့အမလီကိုအလ္လာဟ်မဆိုင်ထားမြတ်မြတ်ဆန်ဆန်အလ္လာဟ်ကဘူလုပ်တော်
mu like de dale be imtan chi chere nimat be ba phyu le so yin no ibadat ti lok de Allah lak khan la lam khan la so da ma ti nai ta shou ye ibadat ko Allah a chaung takku jaw lam khan ta shou ye ibadat ko Allah shimat takin sain tha तो बे मैं मुत्तकी इबादत को अल्लाह शिमत तके म्यां ससन लखने कुरान मा अल्लाह शे हमेशा धारे इन्नमा यतकब्बलुल्लाहु मिनल मुत्तकीन मुत्तकी तकवाटिया लखाई धारे दुए अमल दी को अल्लाह शिमत तके लखनो हुरे नौर टुकुगा चनोरुरी नफ्या क़यामत नहीं चाहे पुल सिरा दराब होगा शौका नो इम्तन नीली दरालीगा नो अरी दराब मा शौटे खामा तई एंटीए म्यार no tik anti myare no dirot dinashini ga tin pyare chanoru dunya ma shariat apon ma shaolan ne neya ma no chanoru ri phyaung phyaung mat shaolan manapyan ari pulsirat ma shaot de akha ma le phyaung phyaung mat ne ti ti ngei ngei shaolan lo ya dunya ma shariat apon ma shaolan ne neya ma no chanoru lwe lwe chho chho shaolan ne gona phit lai pyan mi te lai gona phit lai pyan mi te lai no ari lo lwe cho cho shao lai manapyan ko ma le be pyauk cha ma lo phit lai pyan tha lai pyauk cha ma lo phit lai pyan tha lai ari lo shao ka lai me leza atte mai sei ni naw mya khin mya jame quran ma Allah shin mai shi da de in tattaqullah wa in minkum illa wariduha kana ala rabbika hatman maqdiya Allah ye song phat pi da faisla aya along ba phit me du ri ji be le jahannam de ko cha me du ri ji be thumma nunajjil ladina taqaw ari ga ni badu ri be lun myaw ma le so ro nunajji no lun myaw me du ri ga alladina taqaw taqwa taya lak kain tha de du ri तकवा तया लकाई थारे तुरे मुत्तकी रे को अल्लाह शिमत तके जहन्नम गानी अल्लाह लुम्याव मु पे में सुररा का अरी लो शौटे निया मा अम्याजी लुरे मटौ मखन बाई नाई मे ने प्युक जा द्वा लै में दुनिया मा गुना को शाउं बी रो शरीयत अपो मा फ्याउ फ्याउ टन टन शाउ लान के रे मुत्तकी अरी पुल सिरत मा ले बे फ्याउ फ्याउ टन टन शाउ लान नाई लै में नाउ तकु गा नो बदुवा तकवा तया लकाई था ले नो अल्लाह शिमत तके तू को हक ने बातिल अहमान ने अहमा यंदू ने मैसुई लूले ने लूमान अरा को ख्वेचा नहीं ने तौफीक अमीन ने अल्लाह चिमे नो दिरो चनोरु गुना शाउं भी नहीं बा अल्लाह शिमत तके ने नीजा आउ नहीं बा चनोरु दाम्यू चुवा नो उमा भी लूले तियाव का को काउं काउं ले नहीं रे दामे अचाउ तखुखु ने अल्लाह अरी लूले ये मुसीबत थे को मैं होता हूं अल्लाह को फे लाई ले नाउ तो मा को शुक्र लो अल्हम्दुलिल्लाह nga tu ne jan apee yu ma lou lai da toro le kaung twa de no aku ma ti de tu lulei nga ayin no tu yong ke da no da me ko Allah ba phit le ti ti le ke lai no di time me takha raka man ne lu tayaw ka ko shi la bi balaw be abo kaung kaung ne pyo ne ba si ko yin ne ka tu ko long ma balo pyo ma le khit saga ne pyo yin fee ma la hu bo no ara ba le takwa taya lakkain tha de apon ma Allah shimat takhin tu ko no ama ne ama yandu ne maisui lu lai ne lu man ख्वे छा नहीं ने अम्ये तौफीक अल्लाह शिमत तके छिमिन लाइते दाले बे कुरान मा अल्लाह अमेशी धारे इन तत्तकुल्लाह यजअल लकुम फुरकाना नो तकवा तया लकाई धारे दु अरी दु तो अल्लाह शिम फुरकान को अल्लाह पीरे प्युलो पीरे सुरा फुरकान सुरा बाले हक ने बातिल अहमा ने अमा को ख्वे छा नहीं ने अये छे अल्लाह शिमत तके छिमे तो मुरे दी टाइम में नो बदु तकवा तया लकाई था ले अल्लाह शिमत तकिन तू को छिट दा जो चनोरु अची केरी तुरो दिन अची केरी अमेरा चनोरु को मारे नो आलिम ने मौलवी रे मुफ्ती रे पीवा रे अखा मा मारे नो दिलो मठिन लाई ने रे को में मौलवी पी द्वा भी क्वा पी भी लो मठिन लाई ने मुफ्ती पी द्वा भी क्वा पी भी लो मठिन लाई ने हाफिज पी द्वा भी क्वा पी भी लो मठिन लाई ने बाजाउले कुरान मा अल्लाह शिमत तखेगा इन्नल्लाह युहिब्बुल मौलवियीन लो अल्लाह मा प्यो ठाओ अल्लाह मौलवी रे को चिटे इन्नल्लाह युहिब्बुल मुफ्तीयीन लो ले अल्लाह मा प्यो ठाओ अल्लाह मुफ्ती रे को चिटे इन्नल्लाह युहिब्बुल हाफिज़ीन लो ले अल्लाह मा प्यो ठाओ अल्लाह हाफिज रे को चिटे अल्लाह बा प्यो ठा ले इन्नल्लाह युहिब्बुल मुत्तकीन मुत्तकी को गा अल्लाह छिटा लेजा अटे मिक से नी नाउ म्या खिम्या दिरो मुत्तकी फिर बो चूजा या लूडाई मुत्तकी फिबो चूजाया मुत्तकी फिमा दालिंदा पीपी सोना मुत्तकी मफि बेने जनरो बाजी बे फिने बादे अरा पीपी सो मु मशी देबु मुत्तकी फिबो दालिए अये अचीजों में नो बाजाउले मुत्तकी को अल्लाह छे कुरान के अन्यायी नियारे मा जनरो फाइन टुया लेने इन्नल्लाह युहिब्बुल मुत्तकीन नो दिरो जनरो मटा अल्लाह छिपी सोइन दुनिया तक लों को वाइन छे अल्लाह छिपी सोइन
अल्लाह का छिप भी सुई जिब्राइल को प्यो लाई रे जिब्राइल ना बे बंदा को छिट जिब्राइल का ले बे काउंगे मा चिन्ना लाई दे अल्लाह का रो बे बंदा को छिन भी फरिश्तारी आलम अतेनो ले तू को वाइन चे फरिश्तारी का लूरी ये जीने मा नो मीबिंग को याव ला भी अल्लाह छिटे बंदा को छे आऊं जीने मा लाइक लाइक टे भी ये रो बदुआ मुत्तकीले अल्लाह तू को छिटवा तू को छिटो अल्लाह छिटो जिब्राइल छिटो फरिश्तारी आलम छिट फरिश्तारी आलम आ लूरी ये जीने मा तू को छिसेक दे लाइक टे भी लाइक दे काचारो लूर का तू मीन छिट लीजा अटे मिसी नी नाउ म्या किम्या तू मीन चीनू रे तू मीन छिटे तू नाम ठयारा इमना सिक इचमू यारे नो अरा बाफी लुले अल्लाह ये अच्छे को याद वालू लीजा अटे मिसी नी नाउ म्या किम्या दी टाइम में मुत्तकी ने अटू अल्लाह शिमत तकिन शीरे मुत्तकी बरोमा अठी मचाऊं मुत्तकी ने अटू अल्लाह शीरे कुरान में अल्लाह में शीरारे वअलमु अन्नल्लाह मअल मुत्तकीन नो अन्नल्लाह अल्लाह शिमत तकिन मअल मुत्तकीन मुत्तकी ने अटू शीरे लीजा अटे मिसी नी नाउ म्या किम्या मुत्तकी ये दुख अचिंग अल्लाह का कोई पीले अल्लाह ये अकूनी रे याव ले दिनो मुत्तकी ने अटू अल्लाह अमेशी रे ताजो अल्लाह अमेशी ने रे खाचारो तूने अल्लाह ने तई नीदवा अरे जमनु तुरोजी ने नो दिलो तजुर्बारी अम्याशी रे अम्याजी तो अल्लाह अच्छे टोरी सीमा दिलो रे तु यार रखा रखा सिक्कू लाइटे दिलो रे फिं काउ में क्वा नो तई मचाओ अच्छे ट्रेन में अचाऊं मठिन थारे अचाऊं बलूमा मफिन नहीं ने बकाने अरा कोई सिक्कू कोई जीवन चलेगा फिक्कू फितो आरे लीजा अटे मिसी नी नाउ म्या किम्या बाशिलुले अल्लाह शिमत तकिने तूने तई नी नी रे काचारो नो दिबमा अल्लाह ने वीरे दू नो दुआरी टाउन नी रा तू अखौ पाउ म्या सो अखा पाउ म्या सो टाउन नी रे ओ बी टाउन नी रे दिबमा तू मफि दी खुबमा मुत्तकी का सिकूला यों ली वे शी दे रे अल्लाह शिमत तकिन तू लो इंसाना को फि पी लाई दे ताजो तुरोजी ने दुआ कबूल फिटे अल्लाह अच्छी टोरी दुआ कबूल फिटे सुरा बाशिलुले तुरु मुत्तकी रे फिटे तुरु गुनारी का ने शाउ भी रो नी रे तुरु तकवाटिया को लकाई थारो तुरु लफ्या भी टाउन पी लाई दे दुआ अल्लाह ले बालू लाई ले कबूल लो लाई दे ताजो चनरु लूट गाने टुई चनरु दुआ सुरा दुआ टाउन खाई ना ले शीरे दुआ जुरा ले शीरे दिलुवारो भाई दुआ लू बा चनरु प्यो जार नो दुआ लू बा नो नरको दुआ जुरा लुटियाओ को मीये चनरु नो दागा टंबू सुरा टी टंबू को तीरे दू बे तीरा मतीरे दू मती उले उमा जी लुट छो दू शीरे लुटियाओ को मीये तू एक ठेगा ने पसंद बलू नाई का मले सेंदार नो तू पसंद बलू नाई काउ नो डिपसन टाइम लो या ला रे नने पापा तयने तो कौवा में बामा ओ टंबू मशी नो चनरु बा नाई का वाले लुटियाओ सीगा ने बा नाई ठोका वाले नो लुटियाओ को तू शिंबा ठेगा दो आंगा बलू नाई का वाले देजा अटे मिसी नी नाउ म्या किम्या तू शिंबा ठेगा ने दो आंगा बलू नाई ठोका नो तू को nga बा अकूनी ले पी लाई नो तू को nga बलू ले लग पी लाई तू प्यो द्वाम ले अरी खा तू शिंबा ठेगा दुआ ठला यिंबा ठेगा दुआ को नाई ठोपा नो पसन नाई ठोटा थे अम्याजी पसन नाई ठोटा बामा मया होमा बतू मुत्तकीले अल्लाह म प्यो नाई चनरु अलु दुआ री बलौ म्या यामले अरी लो चनरु बोवा ये शाउला या रे लाने इमदमा को बे छोले में लीजा अटे मिसी नी नाउ म्या किम्या दी टाइम में मुत्तकी नो मुत्तकी री बेनियामा शीले नो बे एमा मुत्तकी शीले अल्लाह ये बरकत ले तिचारा मुत्तकी री अपोमा नो तिचा नो बरकत अल्लाह से यानी बरकत ला भी सुए बाप्यो में चनरु मीजी का ये श्रीप शेतवान ओ साली दने का तो मको मुशी नहीं ले बरकत नो बरकत अचाऊं प्यो ही नो अम्याजी बे दिनो मुत्तकी सी मा अल्लाह ये अठू बरकत दी शीरे रे जमे कुरान मा अल्लाह में शीरे वलो अन्ना अहलल कुरा आमनु वत्तकौ नो दिलो म्यो यागा लूरे अरी म्यो यागा लूरे गा बालो ले सरो आमनु ईमान युबिरो वत्तकौ नो तुरुरी तकवा टिया लकाई थारे लफतहना अलैहिम बरकातिम मिनस समा मुबोगा ने बरकत टी को अल्लाह शिमत तके बालो पीलाई मले फुई पीलाई में अरी लूरे अपोमा नो दिरो को बे एमा मुत्तकी शीले अरी नियामा बरकत बे म्यो यामा मुत्तकी रे ने टाइले अरी म्यो यामा बरकत मुत्तकी शीरे नियामा अल्लाह ये बरकत चायाउ नी ले में दी टाइम में मुत्तकी अपोमा अल्लाह शिमत तके दुनिया आखिरत अतो ददीन गाउं पी था मुत्तकी सही मपू ने मे तो दुनिया ले सिंपी मा आखिरत ले सिंपी कुरान के आयत ना थाउं चिना अल्लदीना आमनु व कानू यत्तकून
နော်တကွာတရားလက်ကင်ထားခဲ့တဲ့သူတွေလဟူမုလ်ဘူရှရာသူတို့အတွက်သတင်းကောင်းတယ်ဘာလဲဖီလ်ဟယာတီဒုနီယာဝဖီလ်အာခီရာဒုနီယာမှာလည်းပဲသတင်းကောင်းအာခီရတ်မှာလည်းပဲသတင်းကောင်းဒုနီယာလည်းအစဉ်ပြေမယ်အာခီရတ်လည်းအစဉ်ပြေတော့မယ်လိစာအတမိတ်စီနီနောင်မြခင်များဒီတိုင်းပဲနောက်အာယတ်မှာအလ္လာဟ်ရှင်အမိန့်ရှိတယ်ဝအင်တစဘီရူဝတတကူနော်လူတယောက်ကဆဘရ်လုပ်တယ်နော်ပြီးတဲ့အခါမှာတကွာတရားကိုလည်းလက်ကင်ထားတယ်အလ္လာဟ်ရှင်အမိန့်ရှိတယ်လာယဒုရုကုမ်ကိုင်ဒူဟွမ်ရှိအာနော်မကောင်းတဲ့သူတွေရဲ့မကောင်းတဲ့အကြံစီတွေကသူ့ကိုနည်းနည်းမှဒုက္ခရောက်အောင်လုပ်နိုင်တော့မှမဟုတ်ဘူးနော်မကောင်းတဲ့အကြံစီတွေကသူ့အပေါ်မှာဘာမှတက်ရောက်တော့မှမဟုတ်ဘူးလေးစားအတမိတ်စီနီနောင်များခင်များဒါကြောင့်နော်ကျွန်တော်ရဲ့အပါဟာဇတ်မူဖတီဒရစ်ဆပ်ကျွန်တော်တို့ကိုအမြဲဆုံးမနော်ရန်သူနဲ့ကိုယ်နဲ့ရင်ဆိုင်ရပြီဆိုလို့ရှိရင်ねနော်ကျွန်တော်တို့လူငယ်တွေ Jasper ရှိတာငါသူ့ကိုတွေ့ရင်ဘလို့ပြိုးပလိုက်ချင်တာငါသူ့ကိုဘလို့လှုပ်လိုက်ချင်တာနော်ကိုကိုဒုက္ခပေးတဲ့သူကိုအဲ့ဒီလိုနော်ဟိုစိတ်ကတွေးမိလိမ့်မယ်ကျွန်တော်အပါဆုံးမတယ်အဲ့ဒီလိုမဟုတ်ဘူးတဲ့နော်ရန်သူကိုအီဘာဒတ်နဲ့အနိုင်ယူပါရန်သူကိုအီဘာဒတ်နဲ့အနိုင်ယူရန်သူကိုဘလောက်တိုက်ခိုက်နေလဲကိုဘလောက်ဒုက္ခပေးနေလဲနော်အဲ့ဒီလိုအချိန်မျိုးမှာကိုပို့ပြီးတော့အီဘာဒတ်လုပ်အလ္လာဟ်နဲ့ပို့ပြီးနီးအောင်နေပို့ပြီးအီဘာဒတ်လုပ် तू တိုက်ခိုက်လေအီဘာဒတ်လုပ်လေ तू တိုက်ခိုက်လေကိုနာအနေရှောင်ကျင်လေနော် तू တိုက်ခိုက်ရင် तू ဘက်မလဲနဲ့ကိုအီဘာဒတ်ကြီးပဲများအောင်လုပ်အင်ရှာအလ္လာဟ်အလ္လာဟ်ရှိမတ်တခင်ကိုအရှိမ तू ကိုဒလီလ်ဖြစ်သွားတာကိုအလ္လာဟ်မြင်စေလိမ့်မယ်ကို तू ကိုတခုတုတ်ပြန်စရာလိုမှမဟုတ်ဘူးဒီတော့ယန်သူကိုအီဘာဒတ်နဲ့အနိုင်ယူပါနော်ဒီတိုင်းမဲ့အာဒတ်ပီရ်ဆပ်ကမိမိရဲ့ရှိုက်ဖြစ်တဲ့ခါကြအဗ်ဒူလ်မာလစ်ဆစ်ဒီကီရာဟ်မတ်တူလာလိုင်တခင်ရဲ့ဖြစ်ရလေးတခုပြောပြနော်ဟိုအိန္ဒိယနဲ့ပါကစ္စတန်ကွဲရတယ်ခါကြအဗ်ဒူလ်မာလစ်ဆစ်ဒီကီရာဟ်မတ်တူလာလိုင်တခင်ကနောက်ပိုင်းမှာပါကစ္စတန်မှာပဲနေထိုင်ရင်းနဲ့ကွဲလွန်သွားတယ်အရင်တော့ကဒီလီမှာဟာဗီကျောင်းလေးဖွင့်ထားတယ်နော်အိန္ဒိယနဲ့ပါကစ္စတန်နှစ်ချမ်းဟိုကွဲတဲ့အချိန်ခွဲထွက်တဲ့အချိန်မှာမွတ်စလမန်တွေကိုအယံဟိုမှာနှိပ်စက်တယ်တပ်ပြတ်တယ်အဲ့ဒီအခါအဲ့ဒီဟာဗီကျောင်းလေးမှာနော်ဟာဗီကျောင်းသားတွေရှိတယ်ကော်မတီတွေကပြောတယ်ကျောင်းပိတ်လိုက်ရင်ကောင်းမှာဆရာကြီးကပြောတယ်အလ္လာဟ်တဝကလ်အလ္လာဟ်ရှိမတ်တခင်စောင့်ရှောက်လိုက်အဲ့ဒီလိုနဲ့ကျောင်းမှာပိတ်အဲ့ဒီလိုနေနဲ့ခဏအဲ့ဒီကျောင်းဝင်းတွေကိုနော်အဲ့ဒီမှာဂဲမွတ်စလင်တွေတိုက်ခိုက်ဖို့လာတယ်နော်တိုက်ခိုက်ဖို့လာတယ်လာပြီးတော့ကျောင်းကလေးတွေကိုဒုက္ခပေးဖို့လာတယ်ဒါပေမဲ့တခါမှအစိမ့်မပြေဘူးတရက်ကြတော့ကလေးတွေအပြင်ထွက်တဲ့အခါကျတော့တယောက်ကမေးတယ်မင်းတို့ကျောင်းမှာတဲ့ဗာလဲမင်းတို့ဆရာကြီးကစစ်တပ်တွေဘာတွေချထားတာလားနော်အဆောင်တွေဘာတွေခေါ်ထားတာလားဘာဖြစ်လို့နော်ငါတို့မင်းတို့ကျောင်းထဲကိုဝင်ဖို့ကြိုးစားတိုင်းငါတို့တနည်းမဟုတ်တနည်းနဲ့ငါတို့အစိမ့်မပြေတာတစ်ခုမဟုတ်တစ်ခုကြုံရတယ်တဲ့နော်အဲ့ဒီလိုပြောတော့ခလေးကပြန်ရောက်လာတဲ့အခါဆရာကြီးကိုပြောပြတဲ့အခါကျတော့ဆရာကြီးကပြောတယ်ဒါအလ္လာဟ်ဘက်ကအကူအညီပဲအလ္လာဟ်ရှိမတ်တခင်ဖရစ်တာတွေကိုဒီမှာနော်ဝန်းရံပြီးတော့ထိမ့်သိမ်းဆောက်ရှောက်ထားခိုင်းတာဖြစ်လိမ့်နော်ဆက်ပြီးတော့ဆရာကြီးကဘာပြောလဲဆိုတော့အင်ရှာအလ္လာဟ်အလ္လာဟ်ငါရဲ့ကျောင်းကိုမုတ်ချကူညီလိမ့်မယ်ငါကျောင်းမှာခုနာမရှိဘူးငါကျောင်းမှာခုနာမရှိဘူးငါကျောင်းမှာငါကောငါရဲ့ဆရာတွေကောငါကလေးတွေကောအကုန်လုံးခုနာလုံးဝမဖြစ်ရအောင်တရက်တိုင်းမှာငါအဲ့ဒီလိုကျောင်းကိုတာဘီယတ်လုပ်ထားတယ်အဲ့ဒီလိုကျောင်းကိုစနစ်တကျလုပ်ထားတယ်ငါကျောင်းမှာခုနာမရှိဘူးအင်ရှာအလ္လာဟ်ငါကျောင်းလုံခြုံလိမ့်မယ်လိစာအတမိတ်စီညီနောင်များခင်များနော်ဒါမုတ္တကီတယောက်ဘလောက်အင်အားရှိတယ်နော်ဘလောက်ဟိုယုံကြည်ချက်ရှိလဲတကွာကိုပေါ်မှာလက်ကင်ထားတယ်ကိုယ့်ရဲ့နော်တပည့်တွေကိုလည်းတကွာအပေါ်မှာလုံးဝပြည့်ဝထားတယ်အလ္လာဟ်ရဲ့အကူအညီအပေါ်မှာဘလောက်ယုံကြည်လဲလိစာအတမိတ်စီညီနောင်များခင်များနောက်တစ်ခုကနော်တကွာတရားလက်ကင်ထားတဲ့သူကိုအုံနာပြောသလိုပေါ့ကုရ်အာန်မှာအမိန့်ရှိထားသလိုမကောင်းတဲ့သူတွေဘလို့ပဲကြံသည်အထမမြောက်နော်တမန်တော်ယူဆုဖ်အလိုင်စလမ်ကဖြစ်ရကိုပဲကြည့်တမန်တော်ယူဆုဖ်အလိုင်စလမ်ကိုညီကိုတွေဘာလုပ်လဲရေတွင်းနဲ့ထဲ့တယ်အထမြောက်လားနော်ရေတွင်းနဲ့မှပြုတ်ကြပြီးတီးအောင်ကြံစီတာပဲဒါမဲ့မတီးဘူးယူဆုဖ်အလိုင်စလမ်လွတ်မြောက်သွားအချက်ရေတွင်းနဲ့ကနေထက်ပြီးဘာလွတ်မြောက်သွားတဲ့သတင်းကြတော့နော်သူတို့တွေမနေနိုင်ဘူးပြီးရောက်လာတယ်ဘသူကခေါ်သွားတာလဲခေါ်သွားတဲ့သူကိုပြောတယ်ဒါငါတို့စီကပြေးသွားတဲ့ဂျွန်နဲ့နော်ဒီတိုင်းတော့မပေးဘူးပတ်စံပေးဆိုလိုတာကယူဆုဖ်အလိုင်စလမ်ကိုဂျွန်ဘဝကိုတွန်းပို့လိုက်တာနော်သူတို့အတွေးကပါလဲရေတွင်းနဲ့ထဲတော့မသေးဘူးဂျွန်ဘဝဖြစ်အောင်လုပ်လိုက်မယ်ဂျွန်ဖြစ်အောင်လုပ်လိုက်မယ်ဆိုရင်တော့တလုံးတာပြီးသွားပြီဂျွန်ဖြစ်သွားရင်ဂျွန်ဘဝကယုံထွက်နိုင်တော့မှာမဟုတ်ပါဘူးဆိုတဲ့အတွေးနဲ့သို့ပေမဲ့လည်းပဲယူဆုဖ်အလိုင်စလမ်ဂျွန်ဘဝကနေပဲအလ္လာဟ်ရှင်ဘလောက်အစ္စတ်အလ္လာဟ်ပေးလိုက်တယ်နော်ဘလောက်အလ္လာဟ်ရှင်မတ်တခင်ယူဆုဖ်အလိုင်စလမ်ကိုနော်အစ္စတ်တိတ်ခါအလ္လာဟ်ချင်းမြင့်လိုက်နောက်ဆုံးဇူလိုက်ခါတခင်မဘာလုပ်လဲထောင်ထဲထည့်နော်ထောင်ထဲထည့်လိုက်ရင်တော့ယူဆုဖ်အလိုင်စလမ်နော်လက်မြောက်လိုက်မှာပဲယူဆုဖ်အလိုင်စလမ်ငါအလိုကိုလိုက်မှာပဲ
तो भी मैं यूसुफ अलैहिस्सलाम को अल्लाह शिमत तकें ठोंगा ने पंगदान तखूने लुम्यामु पीबीरे अपने अरी म्यो अरी डीता ये इमरन चीरे यारूबा अल्लाह ठबीरो छिमे लाइटे अरा बाले अरा तकवा ये नतीजा यालबे लीजा अटमेसी नी नौ म्या खिम्या नौटकुगा हदीस तो डबो मालाशीरे मुत्तकीये नफिल नरकत ने मुत्तकीये मुत्तकी महौटे दू ये ठाउमाउ म्या दो नफिल लेने तो शेनो मया मुत्तकीये नरकत का अरिलो तमूशी नो डी टाइम में मुत्तकीये अमल दी को अल्लाह सवा टू भी रोची मेटे कुरान में अल्लाह में शीरे वमन यत्तकिल्ला युकफ्फिर अन्हु सय्यिआतिही व युज़िम लहु अजरा मुत्तकीये मकामुरी गोले अल्लाह पे फ्या पीरे मुत्तकी लौलाइटे अमल दी गोले अल्लाह सवा टू भी छिमेटे मुत्तकी प्योलु चनो दरिया रे नो अचाउ याली टकु साउडो मा फबुरे अंदलुस सुरा अगु स्पेनो बारो शीरे बबो नो अरिमा कबस्तान टकु शीरे रे अरी कबरस्तान याउ द्वारे खा अरी कबरस्तान मा पाटुया ले सुरो लुरिये अतटी यी थारा तछुआ 6 लाख तछुआ 10 ने तछुआ 3 ने तछुआ 4 ने 5 ने अरी लुरी यी थारो कबर ची लाइक देखा कबर का लूजी कबर का बलू 6 लाख 10 ने 9 ने 3 ने टिपचे ने डाले मीरे खा चारो हु टखे टखा मारे दिलोशी के रे लूरी का ती द्वारे खा मा तुरु तटन को तुरु नीगे यारे तटन मयेउ तुरु ये पवा मा तकवा गो लकाइन थाबी गुना गो शाउबी पनन्नी नीलाई याले अरी लो अटाइन टागो बे अतलु युसाबी कबर मा यीरे रे लीजा अट्टे मेसी नी नाउ म्या खेम्या नो अरी लो अटाइन टागो अतलु युसा मे सोइन चनरु ट्वीची चनरु अतदि बलाउ शी बिले नो चनरु बा तला शीला नो तय शी बिला चनरु गुना मलो बे ने तय नी बी द्वा बिला नो लीजा अट्टे मेसी नी नाउ म्या खेम्या दिरो चनरु दी नो चूजा में बाउ टफका इबादत लोगो चूजा दलो नो टफका अरिठ असाबाउ म्यासवा गुनागा नि शाउबु चूजा या में नो दाजो हजरत पीर सुल्फकार सब का टीम यारे इबादत करो फरज करो दा मफि मनी बो नवाफिल दे गो लोगो नो तसेबु चूजा है गुनागा नि शाउबु तयाबु चूजा बार ये चनरु का दिलो प्याउ प्याम फिन अम्याई लुरी शीरे गुनागा नि मशाउ नीजिन दलु नीरे दामे तू बाले नो नफिल लिफा में ताजुद फमे अरा गुले चूजा दामे नफिल ताजुद पो ये चीरा बाले गुनागा नि शाउंगा नो गुनागा नि शाउवा गुना शाउबीरो नी नाया नो बोवा मा तय चूजा चिया में सा बीरो नो गांटीनी तन्नी लों गुना मलो मनठया नि ठई में न्याठी गुना मलो बेने नी नाई ने माशाअल्लाह तय गुना मलो बेने नी जे तो अभी तय गुना मलो दी ने लोंगा गुना 0 नो नने बाबा लोमी वारे न्या बे इस्तिगफार तौबा लो अरी लो लीचे ने गुना केने बवा अल्लाह शिमत तके छिमे लाई में मुत्तकीये सीजिंग चनरु या दुनिया ये सीजिंग नो खंदा बूजा बीबी अम्याजी दामे मुत्तकीये सीजिंग चनरु मकंदा बू दे मुत्तकीये सीजिंग को खंदा बा मुत्तकी टिया उपशतवाए बल्लो ईचे ने बवा अल्लाह शिमत तके पीमले सुरा को चनरु नो तमची बीरो चनरु री लौचा बा नो गुना को शाउं बीरो लीजा अट्टे मेसी नी नाउ म्या खिम्या तीरो नबी तमंडो अतीती का दुनिया को याउ लारे खामा अटीका नबते सौमाना लुरी को बाले अरी तकवा में कुरान को ची कुरान में दी आयत टेटु यारे इस कॉल लहुम नूहुन अला तत्तकून तमनो नूह अलैहिस्सलाम मिमी कौम वो तकवा ने पत्ता भी प्योरे इस कॉल लहुम अखूहुम हूदुन अला तत्तकून तमनो हूद अलैहिस्सलाम मिमी अम्यूतादी को तकवा ने पत्ता भी प्योरे इस कॉल लहुम अखूहुम सालिहुन अला तत्तकून इस कॉल लहुम अखूहुम लूतुन अला तत्तकून इस कॉल लहुम शुआइबुन अला तत्तकून दिरो नबी तमनोरी आलूगा मिमी अम्यूतारी नौलाइते को दी तकवा ने पत्ता बीबे प्यो के सौमा के रे तकवा तक ये चीरे तमन में चीज सल्लल्लाहु अलैहि वसल्लम हदीस तो मा मेशी डारे अलैका बि तकवल्लाह तकवा टिया को म्ये लकाई था फ इन्नहा जुम्मा कुल्ली खैर तकवा अकाउंट में दमिया ये गाउंसाओ बे अकाउंट में दमिया ये गाउंसाओ बे बदुआ तकवा गो लकाई था बिले तकवा याद वा बिले अनौका ने काउंजिम में दमिया अकाउंट सी गो जाउला ले में अकाउंट ने में दमिया अकाउंट ना गो जाउला ले में लीजा अट्टे में से नीना उम्या खिम्या हज़रत अब्दुल्लाह बिन मुबारक रहमतुल्लाह अलैहि तकिए असूट खुशी रे नो हराम पसा तचकु कु शाउ लाई तारे नो हराम पसा बाउ ततेंगु सदका लो लाई ता ठपु बीरो तारे नो दिरो चनुरु
no haram person touch go sound like touch the person haram umabi haram nine yala me we ta thong go sound like that we about think tia go chonoro no sadaka lo like that pu bi ro ta de Allah ye than do ba ma di ro chonoro de haram go sound no chono una takku tin pya bu chan twa de chono dua kabul phit de achain ni shi de mala jumma ni khutba nakku ja dua kabul phit de no wafi gan ni dua kabul phit de tajud achain dua kabul phit de shabi barat nya dua kabul phit de no dariga sawa di de no dua kabul phit de achain naw takku ba ba le guna gu shaung pi je Allah si ma dua lo dua kabul phit no aku no ku shi ma main li tyaw phat twa de no အမြဲတမ်းကြည်နေကြဒါပေမဲ့ငါမကြည့်ဘူးကွာဆိုပြီးတော့ကောင်းငုတ်လိုက်အဲ့ဒီအချိန်တော့လှုပ်လိုက်အလတ်တော့ကဘူးလှုပ်တယ်လူတယောက်ကိုစေးချိန်နဲ့ကွာအရင်တော့ပါဇက်နဲ့ဆိုရင်တော့ဒီလူရစရာတော့ရှိမှာမဟုတ်ဘူးဒါပေမဲ့မစေးဘူးကွာမစေးဘူးနော်ပါဇက်ကိုပိတ်ပြီးတော့နေလိုက်အဲ့ဒီအချိန်တော့လှုပ်လိုက်အလတ်တော့ကဘူးလှုပ်တယ်အတင်းပြောဖို့အရသာကြုံလာတယ်အရသာရှိငြိမ်ကြီးရှိတ်ကြီးပြောရမှာသူအတင်းနော်အဲ့ဒီအချိန်ကို control လုပ်လိုက်တယ်ထိုင်မပြောတော့အဲ့ချိန်တော့လို့အလရှိမတ်တခင်တော့ကဘူးလို့နော်ဒီတိုင်းမဲ့ဘွေတစ်ခုကြုံရတယ်ဟာနော်ဒါဟာလာရောမဟာရမ်ဒါပေမဲ့အမြတ်ကြီးပဲသူ့မဲ့ငါမယူတော့နော်ငါဒီဟာငါဒီဟာရမ်ငါမရှာဘူးဒီဟာရမ်ငါမယူဘူးအဲ့ဒီအချိန်တော့လို့လိုက်အလရှိမတ်တခင်တော့ကဘူးလို့တဲ့ဘယ်လိုစမ်းကြည့်ပါလက်တွေ့အင်ရှာအလ္လာမုတ်ချတော့ကဘူးဖြစ်တာကိုကျွန်တော်တို့ကြုံရလိမ့်မယ်Ibn Abi Dunya rahmatullah alayhi ဆိုတဲ့ပုဂ္ဂိုလ်ရှိတယ်သူကနော်ဗာတင်ပြလဲဆိုတော့နော်လူတယောက်ကတဲ့နော်ဂျုံစီတစည်းလောက်ဟာရမ်ကိုစွန့်လိုက်တာဟာရမ်ကိုဂျုံစီတစည်းလောက်စွန့်လိုက်တာနော်ဟက်ပေါင်အကျဉ်900ထပ်ပူပြီးတာတယ်တဲ့နော်ဟာရမ်ကိုစွန့်လိုက်တာဆိုတော့ကဟာရမ်တိလေးကိုတော့မချူးလွန်ပဲနဲ့သူရှောင်ပြီးနေလိုက်တာဟက်ပေါင်900လောက်လှုပ်လိုက်တာထပ်ပူပြီးတော့တာတယ်ဒီစားအတမိတ်စင်နီတော့မြခင်များနော်Hazrat Ibrahim Adham rahmatullah alayhi တခင်နဲ့ပတ်သက်ပြီးလာရှိတယ်ဒီနောက်ဆွန်ပြီးအလတ်အချစ်တော်သူတော်စင်ပြတ်သွားတရက် Ibrahim Adham အိမ်မက်ထဲမှာလူနှစ်ယောက်စကားပြောနေတယ်ဟာဒီမှာအိမ်နေတာဘာတူလဲနောက်တစ်ယောက်ပြောတယ်အဲ့ဒါအလတ်အချစ်တော် Ibrahim Adham မနိကဖြစ်တော့အလတ်အချစ်တော်ဒီနေ့မဟုတ်တော့နော်အဲ့ဒီလိုပြောတော့အေးဟာနိုးပြီး Ibrahim Adham တော်တော်လန့်သွားနော်အဲ့ဒီအိမ်မက်ထဲမှာပဲသူတို့နှစ်ယောက်ကမေးတဲ့သူကမေးတယ်ဘာလို့ဒီနေ့အလတ်အချစ်တော်မဟုတ်တော့တာလဲနော်သူပြောတယ်မနေ့ကတဲ့သူစုံမလွန်သီးတောင်းဝယ်တာတလုံးအောက်ကျနေတာအမှန်တကယ်အဲ့ဒါဆိုင်ရှင်ရဲ့စုံမလွန်သီးအဲ့ဒါသူစုံမလွန်သီးထင်ပြီးသူကောက်ယူသွားလိုက်နော်အဲ့ဒီတော့မနေ့ကအထိတော့ဝလီဒီနေ့မဟုတ်တော့အီဘရာဟင်အဒဟမ်ရာဟ်မတ်တူလာအလိုင်မနအေးထားတော်တော့ကဖြစ်ပြီးတော့အဲ့ဒီဆိုင်ကိုတန်းပြီးပြေးပြီးနော်စုံမလွန်သီးဘန်းနေအားလုံးဈေးတွက်ခိုင်းတယ်ဘလောက်လဲအကုန်ဝယ်မှာတစ်ဖြတ်တယ်နော်ဘလောက်လဲဟိုကဈေးတွက်ပေးလိုက်တယ်ဒီလောက်ပတ်စံပေးလိုက်တယ်စုံမလွန်သီးတစ်လုံးမှမယူဘဲနဲ့သွားလိုက်တယ်နော်သွားလိုက်တယ်မဟုတ်တလုံးမှမယူခဲပြန်ရောင်းလိုက်နော်အဲ့ဒီလိုနဲ့အိမ်ညပြန်ပြီးအိတ်တဲ့အခါမှာအဲ့ဒီလိုပဲလူနှစ်ယောက်အိမ်မက်ထဲမှာလာပြီးပြောတယ်နော်မနေ့ကသူအလတ်အချစ်တော်ဘောကနေဆုံးရှော့အခုပြန်ပြီးအလတ်သူကိုဝေလာယတ်ပြန်ပြီးတော့ချင်းမြင်လိုက်ပြီးအလတ်အချစ်တော်ပြန်ပြီးတော့လှုပ်ပေးလိုက်ပြီးလိစာအတဲမိတ်ဆွေနေနောက်မြခင်များဟာဒတ်အိရှာရဒီအလ္လာဟူတာလာအနာတခေမနော်အရန်လူတာနော်တမန်တော်ကြီးဆလောဆမ်ဝါဖတ်ဖြစ်ပြီးတဲ့နောက်နော်မာလီဂနီမတ်တွေဟာဒတ်ဥမာတခင်ရဲ့ခေအခါဟာဒတ်ဥစမန်တခင်ရဲ့ခေအများကြီးရတာနော်စစ်ပွဲတွေကနေအောင်နိုင်တဲ့ရွှေတွေငွေတွေဒီတော့ဟာဒတ်ဥမာတခင်နဲ့ဟာဒတ်ဥစမန်တခင်ရဲ့ခေအခါမှာတိုင်းသူပြည်သားတွေကိုပြန်ပြီးတော့ထောက်ပံ့တာတွေရှိတယ်အဲ့ဒီလိုထောက်ပံ့ရင်နော်ဘသူဥမာဖြစ်စီနီယာရှိတာပေါ့နော်တမန်တော်ကြီးဆလောက်ဆမ်ကဇနီးတွေဒါအများဆုံးနော်ဒီတိုင်းပဲဘဒရီဆွာပါတွေနော်စသဖြင့်ပေါ့ရှေးဒီတွေနော်အဲ့ဒီလိုမျိုးသူတို့ရဲ့မိသားစုတွေသူတို့တွေအဲ့လိုမျိုးဒါဝီစုအများကြီးပြီးဒီတော့ဟာဇတ်အိရှာတခင်မစီကိုလည်းအများကြီးပို့လိုက်တယ်ဟာဇတ်အိရှာတခင်မကအဲ့ဒီလိုရမ်ဇန်လလို့ပေါ့နော်မနက်အဲ့ဒါတွေရောက်လာရင်ဒီလိုတက်ဆင်လုပ်တယ်ဒီလိုအလှူတန်းလုပ်လိုက်တယ်ညနေဝါဖြီချင်းရောက်ရင်အိမ်မှာရှိတဲ့ကျွန်းမကိုပြောတယ်ဝါဖြီဖို့တခုတော့ကျွန်းမပြောတယ်ပတ်စံမရှိဘူးဝဲဖို့အတွက်အိုးဟိုပတ်စံမရှိဘူးငါမိသွားတယ်မနက်တော့နည်းနည်းပါးငါခြံထားဖို့အတွက်ငါဝါဖြီဖို့ဆိုတာကဘာလဲဆိုတော့မနက်ရောက်တဲ့ပစ္စည်းလှူလိုက်တာညနေကိုဝါဖြီဖို့တော့ခြံထားဖို့မိသွားတယ်အဲ့ဒီလိုဆိုတော့ဟာဇတ်အိရှာတခင်မရဲ့တူရှိတယ်အဗ်ဒူလာဘင်ဇူဘိုင်ရဒီအလ္လာဟူတာလာနုတခင်နော်သူကစဉ်းစားတယ်ငါအတော်တော့ငါပြောမှကောင်းမယ်ဒီလိုလှူလိုက်တယ်ပြင်ကိုစားဖို့ကြတော့
မရှိဘူးနော်ကိုကြတော့ချွတ်ချွတ်တက်တက်နဲ့နေပြီးလှူကြီးပဲလှူနေတဲ့အခါကျတော့ငါအတော်ငါပြောမယ်နော်အတော်နည်းနည်းတော့ကိုယ့်အတွက်လည်းချမ်းတော့ပြောတဲ့အခါကျတော့အိရှာတခင်မကစိတ်ဆိုးသွားစိတ်ဆိုးပြီးအဗ်ဒူလာဘင်ဇူဘိုင်တခင်ကိုဒီလိုချိန်လိုက်တယ်နော်အလိုက်ကဆမ်နေနဲ့ငါစကားမပြောတော့ဘူးဒီနေ့ကစနော်ဒီလိုတူသားလီအမြဲတမ်းလည်းစကားမပြောလို့ပဲရနောက်တစ်ခုအဗ်ဒူလာဘင်ဇူဘိုင်တခင်ကလည်းစဉ်းစားတယ်အလ္လာဟ်နော်အဇဝါဂျီမူတဟာရတ်ဖြစ်တယ်အူမာဟာတူလ်မူမီနင်ဖြစ်တယ်အူမူလ်မူမီနင်ဖြစ်တယ်နော်အူမူလ်မူမီနင်ကစိတ်ဆိုးမှုအွမ်မတ်ကမိခင်ကြီးရဲ့စိတ်ဆိုးမှုငါတော့မကောင်းနိုင်ဒီတော့ငါတောင်းပန်မယ်ဘလို့လမ်းကြောင်းနဲ့တောင်းပန်မလဲစဉ်းစားတရက်ဘာဖြစ်လဲဆိုတော့ဆွာဘာတပါးကိုဟာဇတ်အိရှာတခင်မရဲ့အိမ်ကိုလွတ်လိုက်တယ်နော်ဟိုမတ်အလာတစ်ခုမေးဖို့ဆိုပြီးတော့နော်လွတ်လိုက်တဲ့အခါကျတော့ဟာဇတ်အိရှာတခင်မကတကားခောက်တယ်ဆွာဘာတကားခောက်တယ်ဟာဇတ်အိရှာတခင်မမေးတယ်ဘာလို့လဲဆွာဘာပြောတယ်ကျွန်တော်ဘာအတွက်လာတာလဲမတ်အလာမေးဖို့ဟာဇတ်အိရှာတခင်မအိမ်ထဲကနေပရဒါချလိုက်ချပြီးတော့အဲ့ဒီဆွာဘာဝင်လာတဲ့အခါအဗ်ဒူလာဘင်ဇူဘိုင်ကဘလို့လဲစီတင်လဲဆိုတော့အဗ်ဒူလာဘင်ဇူဘိုင်ကိုယ်တိုင်တကားတစ်ခေါက်ရင်ဖွင့်ပြီးမှမဟုတ်အဲ့တော့အဲ့ဒီဆွာဘာကိုအထဲလွတ်ပြီးအဲ့ဒီကနေတွေးပြီးအဗ်ဒူလာဘင်ဇူဘိုင်အနောက်နေဝင်လာပြီးအိရှာတခင်မယူဝင်တောင်းပန်တော့ maaf လုပ်လိုက်ဒါပေမဲ့ maaf တော့လုပ်ပြီးသွားပြီဟိုကဆမ်ချိန်ထားတယ်စကားမပြောဘူးပြောလိုက်တော့ကဆမ်ကျိုးသွားဒီတော့ကဆမ်ရဲ့ကဖာရာကပါလေအဲ့ခေတ်မှာဆိုရင်ကျွန်တယောက်ကိုအာဇတ်လုပ်လိုက်ရမယ်လွတ်မြောက်ပေးလိုက်ရမယ်နှမို့ဆိုရင်စင်းသား10ယောက်ကိုထမင်းကျွေးလိုက်ရမယ်နော်ဒီတော့စင်းသား10ယောက်ထမင်းကျွေးလိုက်ရင်လည်းရတယ်သို့ပေမဲ့ကျွန်တယောက်အာဇတ်လုပ်လိုက်ရင်လည်းဒါပြီးသွားပြီပေါ့ဟာဇတ်အိရှာတခင်မကဘာလုပ်လဲကျွန်တယောက်မဟုတ်ကျွန်အယောက်90အာဇတ်လုပ်လိုက်တယ်လွတ်မြောက်မှုပေးလိုက်တယ်ကျွန်ဘဝကလွတ်မြောက်မှုပြီးပြီးတော့ကျန်တဲ့ဘဝတတန်တစ်ခုလုံးလက်ဖြတ်နိုင်ကိုတဲ့အလ္လာဟ်ကျွန်မဘဝမှာကဆမ်တစ်ခေါက်ချိန်ပြီးတော့အဲ့ဒီကဆမ်ကျိုးပြန်ပြီးသွားတယ်နော်ကျွန်မကဆမ်ကိုချိန်ပြီးတော့ကဆမ်ကျိုးပြန်ပြီးသွားတယ်အဲ့ဒါနဲ့ပတ်သက်ပြီးအဲ့လောက်လေးနဲ့ပတ်သက်ပြီးအလ္လာဟ်ရဲ့ထံတော်ပါမှာငုံငိုပြီးဇင်ဒဂီတစ်ခုလုံးမာဖီတောင်းတယ်ကိုနာကိုဘလောက်ကြောက်လဲဘလောက်ရှောင်ကျင်ပြီးတော့နေလေအမှန်တကယ်ဒါကိုနာလေးဖြစ်တဲ့ကိစ္စမဟုတ်ဘူးလေကဆမ်ကျိုးသွားတယ်ကဖာရာပြီးလိုက်တယ်ပြီးသွားပြီသူ့ပြင်မဲ့အလ္လာဟ်ကနော်ဒီလိုဂရိမျိုးပြီးပြီးတော့ကဆမ်ချိန်နေဆိုတာဂရိပေးတာပဲပြီးပြီးတော့ငါပြန်ချိုးဖြတ်လိုက်ရတဲ့အပေါ်မှာရင်ထဲမှာခံစားရတယ်ဆိုပြီးဟာဇတ်အိရှာတခင်မအဲ့ဒီလိုငိုခဲ့တယ်ဘဝတတန်တစ်ခုလုံးဒီတိုင်းမဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟိဝါဆလမ်ကိုဒဖန်ထားတာဟာဇတ်အိရှာတခင်မရဲ့အခမ်းမှာနော်ဒီဘက်ဘေးလေးမှာဟာဇတ်အိရှာတခင်မအိမ်ဒီဘက်ဘေးမှာတမန်တော်မြတ်ကြီးကိုဒဖန်ထားတာဒီတော့ဟာဇတ်အိရှာတခင်မကနော်နေတိုင်းလိုဆင်းပြီးဇီယာရတ်လုပ်တယ်တန်ရှင်းရင်ပဲလုပ်တယ်အဲ့နောက်ပိုင်းမှာအဘူဘကာတခင်ကိုလည်းအဲ့ဒီဘေးမှာလာပြီးဒဖန်လိုက်တယ်ဟာဇတ်အိရှာတခင်မမိမိအဖေတစ်ဖက်မှာမိမိရဲ့ခင်ဖို့နေတိုင်းဆင်းနဲ့တန်ရှင်းလုပ်တယ်ဇီယာရတ်လုပ်နော်ဘေးနေ့မှာဟာဇတ်အူမာတခင်ရောက်လာလေဟာဇတ်အိရှာတခင်မအဲ့ဒီနေ့ကနေစပြီးတမန်တော်မြတ်ကြီးဆလောက်ဆမ်ခဲ့တော့ဒီရောဇာရဲ့အရှိကိုသွားတာကိုဟာဇတ်ရောဇာဆိုတာနော်ဟာဇတ်အိရှာတခင်မရဲ့အိမ်ဘေးဒဖန်ထားတဲ့နေရာပေါ့အဲ့နေရာကိုသွားတာကိုဟာဇတ်အိရှာတခင်မစွန့်လိုက်ဘာဖြစ်လို့လဲတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆလမ်ကတော့ငါရဲ့ယောက်ျားနော်ဟာဇတ်အဘူဘကာတခင်ကတော့ငါအဖေမှန်တယ်ဒါပေမဲ့အူမာတခင်ကငါရဲ့နာမာရန်ဖြစ်နေတယ်တစိမ့်ဖြစ်နေတယ်နော်ဒါအူမာတခင်အသက်ရှင်ပြီးရှိနေတာမဟုတ်ဘူးနော်ဒဖန်ထားတာသူ့ပေမဲ့အဲ့ဒီဒဖန်ထားတဲ့နေရာကိုတော့မသွားတော့ဘူးလေးစားတဲ့မိတ်ဆွေညီနောင်များခင်များဟာဇတ်ဖာတီမာရဒီအလ္လာဟူတာလာအနာတခင်မကွေးလုံးငင်မှာခဲ့တယ်ငါကွေးလွန်သွားရင်ငါရဲ့ဂျနာဇာကိုညအချိန်မှာယူသွားနော်ငါရဲ့ဒဖန်တဲ့နေရာမှာအားလုံးငါရဲ့မာဟရမ်နေကြီးပဲရှိနေဘာကြောက်လဲဆိုလို့ရှင်ငါတက်ရှိထင်ရှားမှာငါခန္ဓာကိုယ်ကိုဒဇင်းယောက်ျားလေးတယောက်မှမမြင်ဘူးလိုက်ဘူးငါကွေးလွန်သွားတဲ့အချိန်ကဘာရဲချနေတဲ့အချိန်မှာလဲဒဇင်းတယောက်မြင်မှာကိုငါမလိုလားဘူးလေးစားအတဲမိတ်ဆွေညီနောင်များခင်များဒါကြောင့်ကျွန်တော်တို့အမျိုးသမီးတွေဆိုရင်လုံလုံကြုံဝတ်တဲ့နော်ဘလောက်ပဲဒုနီယာမှာနော်ဖော်ခဲ့ချွတ်ပြီးဝတ်ခဲ့နောက်ဆုံးကွယ်လွန်သွားရင်တော့ကဘာရဲထဲရင်ကျွန်တော်တို့ဘာလုပ်လဲအပေါင်းနဲ့ဝတ်တကူမအုပ်ဘူးလားအိမ်မြင်ကွင်းကိုမြင်ပြီးရှက်တဲ့နဲ့ငါတည်သွားရင်တော့အလံငါ့ကိုအစ္စတ်နဲ့အပေါ်ကနေအဝတ်အုပ်ပြီးတော့ယောက်ျားလေးတွေသစိမ်းတွေမမြင်အောင်ကဘာရဲထဲတဲ့ငါရှင်နေတဲ့အချိန်မှာငါခန္ဓာကိုယ်လုံကြုံမဝတ်ပဲနဲ့သွားတယ်ဒါနော်တွေးကြည့်ရင်ရှက်စရာကောင်းတဲ့ကိစ္စဖြစ်ဒါကြောင့်လုံကြုံဝတ်ဖို့အင်မတန်အရေးကြီးတယ်နောက်တစ်ခုကဟာဇတ်အီမမ်အဘူဟနီဖာရဟ်မတ်တူလာအလိုင်တခင်ရဲ့တကွာကျွန်တော်ဒါလေးတွေနည်းနည်းတင်ပြပြီးညီကုန်းချုပ်လိုက်ဟာဇတ်အီမမ်ဆပ်ရဟ်မတ်တူလာအလိုင်တော်တကွာရှိတာအီမမ်ဆပ်ကတဘေရှိတာဟဆန်ဘင်ဆာလီရဟ်မတ်တူလာအလိုင်နော်သူပြောပြတယ်ကျွန်တော်တဲ့အများကြီးဖကီးတွေကိုတွေ့ဘူးတယ်အီမမ်ဆပ်လောက်တကွာရှိတဲ့ဖကီးဖီကာပညာရှင်ကျွန်တော်မတွေ့ခဲ့ဘူးနော်ဒီတိုင်းပဲယဇီဒ်ဘင်ဟာရွန်ရဟ်မတ်တူလာအလိုင်အီမမ်ဆပ်ကတဘေဖြစ်တယ်ကျွန်တော်ဆရာပေါင်း1000ကျော်စီမှာပညာသင်ယူခဲ့တယ်အီမမ်ဆပ်လိုမုတ္တကီကျွန်တော်
အရိထဲမှာကျွန်တော်မတွေ့ခဲ့ဘူးဘူးအတလောက်တကွာတရားလက်ကင်ထားတဲ့သူအဲ့ဒီအတွက်လည်းပဲအလ္လာဟ်ရှင်မတခင်အီမမ်ဆပ်ကိုဘေးဒရဂျာမှာတားလေအီမမ်အဘူနီဖာရဟ်မတ်တူလာအလိုင်တခင်အင်တန်မြင့်မားတဲ့အစဉ်တန်းအလ္လာဟ်ချင်းမြတ်အလီဘင်ဟဆန်ရဟ်မတ်တူလာအလိုင်တခင်ရဲ့ဖခင်ကိုအီမမ်ဆပ်ကအလုတ်ရှယ်ယာလုပ်တယ်အီမမ်ဆပ်ကငွေဆိုင်တယ်သူကဆိုင်မှာပစ္စည်းထိုင်ရောင်းပြီးဒီလိုနဲ့အီမမ်ဆပ်ကပစ္စည်းချတဲ့အခါကျတော့အီမမ်ဆပ်ကသူ့ကိုပြောတယ်ပိတ်အုပ်တအုပ်မှာအီမမ်ဆပ်ကပိတ်လိုက်လုပ်တယ်လေဒီတော့ပိတ်အုပ်တအုပ်မှာအနာနည်းနည်းပါတော့သူ့ကိုတေးချမှာတယ်အဲ့ဒီပိတ်အုပ်ကိုရောင်းရင်အနာကိုပြပြီးရောင်းအဲ့ဒီလိုနဲ့အီမမ်ဆပ်ကဒီလိုကအလုံးများတယ်ဟိုမှာသွားပြီးစာသင်ရဒီမှာသွားပြီးစာသင်အောင်မှာပို့ချဆိုင်သိမ့်မရောက်ပြီအဲ့ဒီလိုနဲ့နည်းနည်းကြာပြီးဆိုင်ပြန်ရောက်တဲ့အခါကျတော့နော်ဆိုင်မှာကြည့်တဲ့အခါကျတော့ဟိုပိတ်အုပ်မတွေ့တော့ပြီးတော့ဒီအလီဘင်နဆန်ရဲ့အဖေကိုပြောတယ်နော်အဲ့ဒီပိတ်အုပ်ရောင်းလိုက်ပြီလားရောင်းပြီးသွားပြီနော်ရောင်းပြီးသွားပြီနော်ကြားတော့ကြာပြီးရောင်းလိုက်တာနော်ဒါနဲ့ဝေတဲ့သူကိုအဲ့ဒါကိုပြောပြလိုက်တာအနာရှိတယ်ဆိုတာအိုးကျွန်တော်မိသွားတယ်ကျွန်တော်မပြောပြပြလိုက်နော်ဒီလိုအီမမ်ဆပ်ကသွားပြီငါရဲ့ဝင်ငွေတွေထဲမှာဒီဟာရမ်ရောသွားအီမမ်ဆပ်ဘာလုပ်လဲဆိုတော့အိန္ဒိယနေစပြီးဆိုင်နဲ့အဲ့ဒီဆိုင်ကိုလည်းပိတ်လိုက်တယ်ဆိုင်အတွင်းထဲမှာရှိတဲ့ရောင်းရထားတဲ့ပတ်စံတွေအကုန်လုံးကိုဆဒကာလုပ်ပလိုက်တယ်နေစာတမိတ်စိန်ကြီးနောင်များခင်ဗျအဲ့ဒီလိုတကွာနော်အီမမ်ဆပ်ကနေတဲ့မြို့မှာဘာဖြစ်လဲဆိုတော့စိတ်အခိုးခံလိုက်ရတယ်စိတ်ချမ်းတချမ်းမှာစိတ်အခိုးခံလိုက်ရအဲ့တော့တခိုးတွေကဘာလုပ်မလဲစိတ်ကိုခိုးပြီးွားရင်အောက်ဈေးနဲ့သူတို့ပြန်ရောင်းပြီးအပြင်မှာဒီတော့အီမမ်ဆပ်ကနော်အီမမ်ဆပ်ကအဲ့ဒီသတင်းလဲကြားရောအီမမ်ဆပ်ကစိတ်မွေးတဲ့သူတယောက်စီသွားတယ်စိတ်တကောင်ရဲ့အသက်ကဘယ်လောက်ရှိလဲစိတ်မွေးတဲ့သူတယောက်ကပြောတယ်စိတ်တကောင်6နှစ်9နှစ်ပေါ့တဲ့အသိအသက်ရှိတယ်ဆိုရင်တော့အီမမ်ဆပ်ကအိန္ဒိယစာပြီးဆုံးဖြတ်လိုက်တယ်ငါ9နှစ်တိတိဒီနေ့စာပြီးစိတ်မစားတော့ဘာဖြစ်လို့လဲဆိုရင်တခိုးလက်ထဲရောက်သွားတယ်စိတ်ကတခိုးကရောင်းမယ်ရောင်းတဲ့အခါဈေးကွက်ထဲပြန်ရောက်လာမယ်အဲ့ဒီအခါအဲ့ဒီအသားကငါဝယ်တဲ့အခါမှာပါပြီးတော့ငါစားမိသွားမယ်အဲ့ဒါကိုအီမမ်ဆပ်စိုးရိမ်တဲ့အခါကျတော့စိတ်တကောင်ရဲ့တတန်9နှစ်ဆိုတော့ခိုးရတဲ့တခိုးရဲ့စိတ်ကလည်းနောက်တဲ့ဒုနီယာမှာ9နှစ်နေဒီကောင်လည်းဘာဖြစ်သွားမှာပဲလဲဘယ်သူမှမတက်လေတည်သွားမှာပဲအဲ့ဒီနောက်ပိုင်းကျတော့မှငါစိတ်သားပြန်ပြီးတော့စားတော့မယ်အဲ့ဒီလိုတကွာတရားလက်ကင်ထားတရက်အီမမ်ဆပ်ရာဟ်မတ်တူလာလိုင်ဒီတိုင်းမဂရစ်အချိန်ဆိုရင်ဆိုင်ပိတ်တယ်တရက်ဘာလို့လဲဆိုတော့ဇိုးအချိန်ကြီးဆိုင်ပိတ်နေအားလုံးကပြောတယ်အီမမ်ဆပ်ကိုဘေးဆိုင်နေရဘာလို့ဆိုင်ပိတ်တာအီမမ်ဆပ်ပြောတယ်ငါကပိတ်ရောင်းတာဒီတော့အခုအပေါ်မှာမိုးတွေရွာတော့မယ်မိုးအုပ်သွားတော့ကောင်းကောင်းမလင်းတော့အဲ့ဒီကပိတ်ဆိုတာကကြည့်တေချာကြည့်ပြီးဝယ်ရအခုဒီအချိန် customer လာမယ် तू တေချာကြည့်လို့မရတော့အဲ့ဒီခါ तू ဈေးတန်ဖို့တိကျကျ तू ဖြတ်နိုင်မှာမဟုတ်နော်အဲ့ဒီခါဘာဖြစ်သွားမလဲတန်ဖိုးနေတဲ့ပိတ်ကိုတန်ဖိုးအများကြီးပေးပြီး तू ဝယ်မိသွားမယ်ငါအဲ့ဒီရလာတဲ့ဟာရမ်မလူချင်းတဲ့အတွက်ဆိုင်နော်မိုးတိမ်တွေတက်လာတယ်မိုးအုပ်လာတယ်မှောင်လာတယ်ဆိုင်ပိတ်လိုက်လေးစားအတက်မိတ်ဆွေနေနောက်များခင်များအီမမ်ဝါကီရာဟ်မတ်တူလာလိုင်တခင်ကအီမမ်ဆပ်နဲ့ပတ်သက်ပြီးဖြစ်ရတခုပြောပြတယ်အမျိုးသမီးတယောက်လာတယ်လာပြီးတော့အထေတခုလာရောင်းနော်အမျိုးသမီးကတောင်းပန်ပြီးပြောတယ်ကျွန်မအရန်ခက်ခဲနေလို့ကျွန်မဒီ PC လေးဝယ်ပေးပါအီမမ်ဆပ်ကပြောဘယ်လောက်နေလဲနော်သူပြောတယ်100အီမမ်ဆပ်ကမဟုတ်တရားဒီထပ်ပို့ပြီးကောင်းတယ်နော်အတင်တရားနဲ့ပတ်သက်ပြီးဒီလိုလိုနားလေတဲ့သူကိုခေါ်လာခဲ့နော်အတိအိမ်မှာယောက်ျားလေးတစ်ပိုင်ရှိတာနားလေတဲ့သူကိုခေါ်လာခဲ့နော်တော့ကြအတိပစ္စည်းငါဝယ်လိုက်တယ်ဆိုရင်အတင်ကလည်းနားမလဲတဲ့သူငါပေးတဲ့ဈေးကဒါတင့်လားမတင့်လားတန်လားမတန်လားအတင်ဆုံးဖြတ်တတ်မှာမဟုတ်နားလေတဲ့သူကိုခေါ်လာခဲ့အဲ့ဒီခါဒီမျိုးသမီးကပြောတယ်ကျွန်မယောက်ျားကိုခေါ်လာခဲ့ယောက်ျားကိုခေါ်လာတယ်ယောက်ျားကိုအီမမ်ဆပ်ကရှင်းပြတယ်ဒီပစ္စည်းဒီလောက် quality ရှိတယ်ဒီလောက်ကောင်းတယ်နော်ဒီတော့ဒီပစ္စည်းက900လောက်တန်တယ်သူကတော့100နဲ့လာရောင်းနေတာဒါပေမဲ့တန်တာ900လောက်တန်တယ်အဲ့ဒီတော့900ပေးမယ်ကျင်းတ်လားလေးစားအတက်မိတ်ဆွေညီနောင်များခင်များဆိုလိုတာကဘာလဲရှေ့ကလူနားမလည်ဘူးဆိုပြီးတော့ကျွန်တော်တို့ဒီဘက်ခေတ်အသုံးနဲ့သုံးရင်ဂျင်းထည့်ပြီးမဝယ်လိုက်နော်ဘာလို့လဲနော်အဲ့ဒီဟာရမ်ကိုမယူဘူးနော်ဟာလာဖြစ်အောင်ကိုနော်တိကျကျနဲ့မှန်မှန်ကန်ကန်လုပ်တယ်အီမမ်ဆပ်ရာဟ်မတ်တူလာလိုင်ရဲ့အဲ့ဒီလိုတကွာနော်အီမမ်ဆပ်တရက်ဘာဖြစ်လဲဆိုတော့လူတယောက်အီမမ်ဆပ်စီကပတ်စံချီးထားတရက်ဘာဖြစ်လဲဆိုတော့အပြင်သွားနေရင်းနဲ့နော်တနေရာမှာစောင့်နေရတယ်အဲ့ချိန်နေရလဲချစ်တော့ပူတယ်လူတွေအားလုံးကအရိတ်တွေမှာသွားနေတယ်ဒီတော့အီမမ်ဆပ်ကနော်အရိတ်ရှာတဲ့အခါကျတော့အရိတ်ကဘေးအိမ်ကနေထွက်လဲဆိုတော့အီမမ်ဆပ်စီကပတ်စံကြီးထားတဲ့သူရဲ့အိမ်ကထွက်နေတဲ့အရိတ်အီမမ်ဆပ်နေပူထဲမှာပဲရနေအဲ့ဒီအရိတ်ကိုမသွားဘာဖြစ်လို့လဲမေးတဲ့အခါကျအီမမ်ဆပ်ကပြောတယ်အဲ့ဒီအရိတ်ထဲငါရောက်ရင်ငါစိတ်ကအနည်းဆုံးဒီလောက်တော့ဖြစ်လာလိမ့်မယ်ဒီအိမ်ကလူငါစီကပတ်စံကြီးထားတာနော်အဲ့တော့အဲ့ဒီအရိတ်ကိုငါခံစားအဲ့ဒီအရိတ်မှာငါနော်အရေးအပေါ်မှာငါခံစားလိုက်တာသူ့ကိုချီးလိုက်တဲ့ပတ်စံရဲ့အတိုးတစ်ဖွဲဖြစ်သွားမှာကိုငါစိုးရိမ်တယ်အဲ့ဒီတော့ငါနေပူလေးပဲရက်လိုက်မယ်အရေးမှာတော့ငါသွားပြီးမနေတော့အဲ့တလောက်ရှောင်ချင်ပြီးနေတာဒါတွေကမရှောင်လို့လည်းဘာမှမဖြစ်ဘူးတို့ပေမဲ့တက်ကွာ
taqwa tia arilo lakai thabi nida Hazrat Ibn Sirin rahmatullah alayhi takenga no thoba yaun no thoba yaun ibn pinashini imitan jije de pinashini tia ba phit twa le so thoba u de ko chok win wa do chok ko thok lai thok pi do ari u ko hlu pit pho so pi do no la de akha ja do chok ko thok pian la de akha ba phit twa le so do no thoba ja do tu kaဘယ်လိုပြောမလဲချက်ချင်းပျော်ပြီးပြန်ပြီးဟိုအသားကျသွားတဲ့အခါကျတော့ဘေးဦးလေးဆိုတော့ခွဲရခတ်သွားတယ်ခွဲရခတ်သွားတယ်ဒီဦးကလားဟိုဦးကလားမခွဲတော့အဲ့ဒီအခါအခန်းထဲမှာရှိတဲ့ထောက်ပတ်ဦး20ရှိတဲ့အကုန်းဆွတ်ကလုပ်လိုက်တယ်လေးစားအတင်မိတ်ဆွေညီနောင်များခင်ဗျာနော်အတိလိုတကွာကိုလက်ကင်ထားတာကျွန်တော်ဟာဒတ်ဌာနွီရာမတ်တူလာအလိုင်တခင်ရဲ့ဖြစ်ရလေးတစ်ခုတင်ပြပြီးညီကုန်းချုပ်လိုက်ဟာဒတ်ဌာနွီရာမတ်တူလာအလိုင်တခင်နော်တရက်ခရီးတစ်ခုသွားဖို့လက်မှတ်သွားလုပ်ခိုင်းလက်မှတ်လို့တော့လက်မှတ်ကနည်းနည်းခန့်ဒီတော့နော်ဟိုအဲ့ဒီယထာမှာရှိတဲ့ယထာရဲ့ဝန်တန်းကပြောတယ်ဘာလို့လဲဆရာကြီးလားဆရာကြီးအတွက်ဆိုရင်လက်မှတ်မလုပ်နဲ့ပြဿနာမရှိဘူးကျုပ်ကိုယ်တိုင်ဒီယထာမှာလက်မှတ်စစ်ကဒီတော့နော်ကျုပ်ဆရာကြီးအတွက်ထိုင်လုံးစီစဉ်ပေးမယ်နော်ကျုပ်တယောက်လုံးရှိတယ်ဆရာကြီးလက်မှတ်မဝင်နဲ့လိုက်လာလိုက်နော်ဒီတော့ဆရာကြီးကပြောတယ်မဟုတ်ဘူးနော်ကျွန်တော်ကသွားမှာကတော်တော်ဝေးတယ်ဒီတော့ဒီယထာလက်မှတ်စစ်ကပြောတယ်ဝီးလေးပြဿနာမရှိဘူးဘယ်ပူတာမှာကျွန်တော်တောင်းဝန်ဂျူတီပြီးရင်လေကျွန်တော်နောက်ပူတာအဲ့ဒီပူတာရောက်ရင်ကျွန်တော်နောက်ထပ်လက်မှတ်စစ်ကိုမှားခဲ့မယ်ဒါဆရာကြီးမင်းသူ့ကိုတော့လက်မှတ်မစစ်နဲ့နော်မင်းဆရာကြီးကိုတော့ဒါဆရာကြီးဒီမှာထိုင်နေဆိုတော့ကျွန်တော်ပြောခဲ့လိမ့်မယ်သူလည်းဆရာကြီးကိုဘာမှလက်မှတ်စစ်တော့မှာမဟုတ်အချက်ငါသွားမှအိတ်ထက်လဲဝေးသေးတယ်ဒီတော့သွားပြောတယ်ဆရာကြီးမပူနဲ့ဆရာကြီးသွားတဲ့လောက်ကျွန်တော်လိုက်မှားထားလိုက်ဒီတော့ဆရာကြီးကပြောတယ်ကောင်းပြီငါသွားမယ်ခရီးကတော့ရောက်သွားမယ်ဒါပေမဲ့အဲ့ဒီခရီးကအဲ့ဒီမှာမဆုံးသေးဘူးငါရဲ့ခရီးအရှိမအများကြီးကြံသေးတယ်တွိုင်းနဲ့နောက်ဆုံးငါကွယ်လုံးပြီးငါအာကိရတ်ကခရီးရှိတယ်အဲ့ဒီအထီကိုမင်းတောင်းယူလားဒီတော့သူကပြောတယ်ဆရာကြီးဒုနီယာရဲ့ခရီးတော့ကျွန်တော်တောင်းယူအာကိရတ်တော့ကျွန်တော်လည်းတောင်းယူလို့မရဘူးဟိုမှာကျွန်တော်ပြောပြီးလို့လည်းမရဘူးဆရာကြီးကပြောတယ်မဟုတ်အဲ့ဒါဆိုရင်တော့ငါလက်မဝယ်ဘူးဘာဖြစ်လို့လဲနော်ဒီမှာလက်မမပါဘဲနဲ့ငါစီးလိုက်တယ်အခမဲ့ငါစီးလိုက်တယ်နော်အာခိရတ်မှာဒီယထာလုပ်ငန်းပိုင်ရှင်အစိုးရဆိုရင်လည်းအစိုးရနော်သူစီကနေငါလိမ်လေပြီးတော့ဒီမှာလက်မမဝယ်ပဲစီးလိုက်တဲ့အဖြစ်ကိုငါမခံနိုင်ဘူးဒီတော့မင်းငါ့ကိုဒုနီယာမှာတော့တောင်းယူလို့ရတယ်မင်းအာခိရတ်မှာတောင်းယူလို့မရဘူးအဲ့ဒီအတွက်ကြောင့်မလို့ငါလက်မမပါဘဲနဲ့မစီးဘူးနော်နောက်ဆုံးဆရာကြီးလက်မဝယ်ပြီးတော့စီးတယ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာနော်ဒါဒီနေ့ကျွန်တော်တကွာနဲ့ပတ်သက်ပြီးတင်ပြတာပါဒီတော့တကွာတိတ်အရေးကြီးတယ်ဒီတော့ကျွန်တော်တို့အခုနားထောင်ပြီးပြီဆိုတော့ကျွန်တော်တို့ရဲ့ဘဝမှာတကွာရဲ့တက်တန်းရဖို့ကျွန်တော်တို့ကြိုးစားပါနော်တကွာရဲ့တက်တန်းဆိုတာဒုနီယာမှာနော်တချို့ပြောတယ်မလားနော်ချင်းတိအဖြစ်နဲ့တရက်ရှင်ရတာခွေးအဖြစ်နဲ့နော်ဟိုတက်တက်နေရတာထပ်ပူပြီးတာတယ်လို့ပြောတယ်မလားဗမာစကားပုံရှိတယ်နော်ကျွန်တော်တို့လည်းအခုဒုနီယာမှာမှတ်ထားပါတကွာနဲ့တရက်နေရတာတကွာမပါပဲနှစ်တရာနေရတာထပ်ပူပြီးတော့တာတယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီတော့တကွာတရက်တကွာနဲ့နေနိုင်အောင်တကွာဆိုတာဘာလဲခုနရှောင်ပြီးနေခုနရှောင်ပြီးနေမယ်ခုနဒီနေ့မနက်မိုးလင်းမျက်စိဖွင့်ရနေမိုးချုပ်အိတ်တိတ်ဒီမဖြစ်ရအောင်အဲ့ဒီလိုခုနကိုရှောင်ပြီးတော့နေခုနဘလောက်ရှောင်ပြီးနေလဲကျွန်တော်တို့အလိုက်အထံတော်ပါမှာအစဉ်တန်းနေမြင့်လာလိမ့်မယ်မုတ္တကီရဲ့စင်းတွေကိုဝင်လာလိမ့်မယ်ကျွန်တော်အခုနပြောသလိုပေါ့ပတ်စံရဲ့စီးတဲ့ရတာတတ်မုတ္တကီရဲ့စီးစိမ်ရတက်ကျွန်တော်အခုနပြောတယ်မုတ္တကီရဲ့အကျိုးတွေကုရ်အာန်မှာအလ္လာဟ်ဘာဒီအမိန့်ရှိတာလဲအဲ့ဒီအကျိုးတွေကိုကျွန်တော်တို့ရယူခံစားနိုင်မယ်ဘဝကြီးတိတ်အေးချမ်းမယ်တိတ်တာရမယ်အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့ကိုတကွာတရားအပြည့်အဝလက်ကင်ထားနိုင်တဲ့တောဖီခ်ချင်းမြတ်တော်မူပါသည်အာမင်ဝါအာခီရူဒအဝါနာအန်အလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم لا إله إلا الله الحليم الكريم سبحان الله رب العرش العظيم والحمد لله رب العالمين نسألك موجبات رحمتك وعزائم مغفرتك والغنيمة من كل بر والسلامة من كل إثم اللهم لا تدع لنا ذنبا إلا غفرته ولا هما إلا فرجته ولا دينا إلا قضيت ولا مريضا إلا شفيت ولا حاجة هي لك رضا إلا قضيتها يا أرحم الراحمين ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين رب اغفر وارحم وأنت خير الراحمين يا الله شين جنا ميوري تو أقول لك نموبا يا الله جنا ميوري أبيتيكو الله ما فلوتم هوبا
या अल्लाह तीलियन ने को मीमा बीरो को चुलों के मीरे गुनाह सकीरा कबीरा अलोंसों को अल्लाह माफ लौटो मुबा या अल्लाह चनो म्यूरो को अल्लाह मगफिरत छिमे तो मुबा या अल्लाह लामिया रमज़ान अगुसों ठवा चूदवा बाबी या अल्लाह चनो म्यूरो को अल्लाह शे मगफिरत छिमे तो बा या अल्लाह लामिया रमज़ान को बीरो मगफिरत मया में दूरी सेने में पातवा में चनो म्यूरो इमडन सोयिंग बारे या अल्लाह दिने थी चनो म्यूरो मगफिरत मया दे या अल्लाह अमियानो मगफिरत छिमे तो मुबा या अल्लाह मगफिरत या औजू नहीं तौफीक अल्लाह छिमे तो मुबा या अल्लाह चनो रूरी आलों को अल्लाह मगफिरत छिमे तो मुबा या अल्लाह दिठाई वाई मठाई निरे दूरी आलों को अल्लाह मगफिरत छिमे तो मुबा या अल्लाह चनो म्यूरो मिबारी को अल्लाह मगफिरत छिमे तो मुबा या अल्लाह मिताजु विने को अल्लाह मगफिरत छिमे तो मुबा या अल्लाह चनो म्यूरो सिम्यू ताजी ने मैसीरे आलों को अल्लाह मगफिरत छिमे तो मुबा या अल्लाह मुस्लिम टू तया लोगों को या अल्लाह लामिया रमज़ान में मगफिरत या औशु नहीं तौफीक अल्लाह छिमे तो मुबा या अल्लाह लामिया रमज़ान ये अचूरी को अपी वाया यू नहीं तौफीक अल्लाह पीरो मुबा या अल्लाह लामिया रमज़ान में या अल्लाह चनो म्यूरो नन्हे बबा इबादत लीरे अगु लौटा बारे या अल्लाह लखनो मुबा या अल्लाह चाशीरे याम रमज़ान यटी माले अपी वा अचू म्यटी या यू भी इबादत लो नहीं तौफीक अल्लाह छिमे तो मुबा या अल्लाह चनो म्यूरो तकवाने नीचे बारे या अल्लाह चूज़ा लिया बा या अल्लाह दामे चनो म्यूरो इमदमा को बे अये छिन नेरे दूरी बा या अल्लाह तकवाने नी नहीं तौफीक अल्लाह छिमे तो मुबा या अल्लाह मुत्तकी अफिने अल्लाह शिमत के पिलो पीरो मुबा या अल्लाह चनो म्यूरो को तकवाने नी ठाई नहीं बो अल्लाह शे कुनी रो मुबा या अल्लाह बेकु मु छिमे तो मुबा या अल्लाह मुत्तकीरी सेने मा अल्लाह ठे तुम पीतना रो मुबा या अल्लाह मुत्तकीरी को अल्लाह शे छिमे में दी सुलती कुरान मा अल्लाह टेम्प्या ठारे अरे सुलती को या अल्लाह चनो म्यूरो मुत्तकी में फिर भी न्याले अल्लाह शे चनो म्यूरो को ले अल्लाह तनारो आप छिमे तो मुबा या अल्लाह चशीरे बवा तटन तकुलों तकवा को लकाई भी नहीं ठाई नहीं तौफीक अल्लाह शे छिमे पीतना रो मुबा या अल्लाह शे चनो म्यूरो तट्टा मा बरकत पीरो मुबा चमाई मा बरकत पीरो मुबा रोजी खा मा बरकत पीरो मुबा विंगी मा बरकत पीरो मुबा लोंगान कैन खानी मा अल्लाह बरकत पीरो मुबा बपाऊ जोंगानी अल्लाह शे बरकत छिमे तो मुबा या अल्लाह शे टीम डी न्यू यॉर्क में दी ठाई ने या अल्लाह शे इमा शे ने आलों को अल्लाह शे ठेंग ठेंग साउ साउ तो मुबा या अल्लाह शे इपली जी को अल्लाह शे ठेंग ठेंग साउ साउ तो मुबा या अल्लाह इमदरसा को अल्लाह शे ठेंग ठेंग साउ साउ तो मुबा या अल्लाह इमा शे ने अत ओ इन सीजन को अल्लाह शे ठेंग ठेंग साउ साउ तो मुबा या अल्लाह पपाऊ जोंगानी अंटे पाऊ जो अल्लाह शे का कोई पीतना रो मुबा या अल्लाह शे चना म्यूरी दुआ को तमरम याची मुहम्मदुर रसूलुल्लाह सल्लल्लाहु अलैहि वसल्लम को अचाऊ खामीरो अल्लाह शे लखनो हुआ या अल्लाह शे चनो म्यूरो दुआ चनो म्यूरो फुई टाउन गेरे दुआ हरी को ले अल्लाह लखनो हुआ या अल्लाह फुई म टाउन बे मैं यिने मशी ने दुआ टाउन चे ने दुआ हरी को ले बे अल्लाह शे लखनो हुआ या अल्लाह रब्बना तक़ब्बल मिन्ना इन्नका अंतस समीउल अलीम व तुब अलैना इन्नका अंतत तव्वाबुर रहीम सुब्हानल्लाहि व बिहम्दिही सुब्हानल्लाहिल अज़ीम सुब्हान रब्बिका रब्बिल इज्जति अम्मा यसिफून व सलामुन अलल मुरसलीन वल्हम्दुलिल्लाहि रब्बिल